ကြားလေးလာခြင်းဆိုရင်စပြုနိုင်ဖို့အတွက်သင်္ခါပစ္စည်းတွေပြရှင်လာတော့ရှိစွာချီးမွမ်းပါတယ်။ကျမ်းစာတစ်ပိုက်ဖတ်ချင်ပါတယ်။ကမ္ဘာဦးကျမ်းခန်းကြီး32အပိုင်းငယ်30ဖြစ်ပါတယ်။ကမ္ဘာဦး32အပိုင်းငယ်30ချိုရက်ကိုပေညီလာဟူ၍ယာကုပ်သည်သမုတ်မိ၏အကြောင်းမူကားငါသည်ဘုရားသခင်ကိုမျက်နှာချင်းဆိုင်၍ခုမြင်ရတော့လေအသက်ချမ်းသာပြီဟုဆိုသည်ငါသည်ဘုရားသခင်ကိုမျက်နှာချင်းဆိုင်၍ခုမြင်ရတော့လေဘုရားတော်နဲ့ဖရှင်ကောင်းပြီပါစေအာမင်ဘုရားဆောင်အနန္တကိုဖြစ်ပါတယ်အသက်ရှင်တဲ့ဘုရားကိုရောကိုကျေးဇူးတင်တယ်ကျေးဇူးပေါင်းကိုချီးမွမ်းပါတယ်တရှင်တဲ့မြတ်တော်မှာတုံးနေချီးကပ်ပြီးတော့မှအသက်ရှင်တဲ့ဘုရားသခင်ဆောင်ပါပြသတင်းစကားများကိုကြောက်တော့ဝင်ကနိုင်အံ့သောငါဖင့်ခါကိုပေးတော့ကြောက်ကျေးဇူးတင်တယ်မစုံမလင်သိပါတယ်မစုံမလင်လည်းကြောက်တော့ဝင်ကတတ်ပါတယ်သို့တော်လည်းဂျာနာရဲ့နှုတ်ဘတ်တော်ကောင်းချီးပေးပြီးတော့မှဂျာနာရဲ့ယုံကြည်သူတိုင်းရဲ့အသက်တာကိုယေရှုခရစ်တော်၌ဆုံးရင်သောအဖြစ်တို့တန်ခမ်းစိတ်အံ့သောငါမဆာချီးတော်မဲ့သူဟာဘုရားရှင်သားလေးဖြစ်သောကြောင့်ဘုရားရဲ့နာမတော်ကိုထပ်ဆင့်ပြီးချီးမွမ်းပါတယ်နောက်ဆက်တဲ့ရမတရားကိုယေရှုပြိုင်မဲ့သောနာမ၌စီးတက်လိုက်တဲ့ရှားဖြစ်ပါတယ်ဘုံနာမတော်ထင်ရှားစေဖို့ခြေလိုက်ကိုလက်တော်နဲ့ဆက်ကပ်တဲ့အခါမှာဘုရားသခင်ပြုတဲ့ကျေးဇူးကြီးမားကြောင့်နိုင်ငံတဲ့ရှင်ရှုပြိုင်မဲ့သောနာမ၌ချီးမွမ်းတဲ့ခြေလိုက်ကိုလက်တော်၌ဆက်ကပ်အံ့နံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရဲ့နာမတော်ကိုကျွန်တော်ရှင်းစွာချီးမွမ်းပါတယ်လို့ဒီတစ်ချိန်မှာကျွန်တော်သင်ပေးခြင်းတဲ့အရာကဒီဖခင်ရဲ့မျက်မှောက်တော်နဲ့ပတ်သက်ပြီးကျွန်တော်သုတ်ပတ်တော်ဝင်လာကိုပြင်ဆင်ထားပါတယ်လို့ဒီမျက်မှောက်တော်ဆိုတဲ့စကားလုံးဟာချီးမွမ်းခြင်းကိုယ်ွယ်ခြင်းတခြင်းတွေမှာကျွန်တော်တို့အမြဲတမ်းလူကြားနေကြဟောဟာတာတစ်ခုဖြစ်ပါတယ်ဒီအများကြီးချီးမွမ်းခြင်းကိုယ်ွယ်ခြင်းတခြင်းတွေမှာဘာစကားလုံးတွေကြားရတယ်ညည်ရီအဟုန်တို့တကိုးတို့ဝိညာဉ်မီလီယံတို့အခုကျွန်တော်ပြောတဲ့မျက်မှောက်တော်တို့ဒါပြောလို့ဆိုရင်ဘိတ်သိက်လို့ဆိုတာဒါချီးမွမ်းခြင်းကိုယ်ွယ်ခြင်းတခြင်းတွေရဲ့ဘာပေါ်လဲဟောဟာတာတွေပေါ့နော်ဆိုတော့မျက်မှောက်တော်အကြောင်းကိုလည်းကျွန်တော်လက်လန်းမိတလောက်ကျွန်တော်လေ့လာတဲ့အခါမှာကျွန်တော်နားလေတလောက်သဘောပေါက်တလောက်ဒီကဒီပုံမှန်တော်မတွေကိုကျွန်တော်ဒီရှေ့ရတာကာလမှာချပြဖို့ဖြစ်ပါတယ်လို့ဒီနေ့ပထမဆုံးခေါင်းစဉ်ကတော့မျက်မှောက်တော်ဆိုဒီမှာဆိုပြီးကျွန်တော်ခေါင်းစဉ်စပြီးချင်ပါတယ်ကျန်းစာကိုကျွန်တော်စောစောကကျန်းချက်ကိုကျွန်တော်ပြန်ပြီးတော့မှသုံးဆွဲချင်ပါတယ်ကျွန်တော်ကဘာဦးချအခန်းကြီး32ရဖတ်ပေးပါဆက်တော့ကျွန်တော်ကြည့်ပြီးကဘာဦး32အပိုင်းရဲ့30သူရဲ့ကိုပြည်ရအပူရဲ့ရာကောတီတော့လေပြီးသောဘုရားငါဒီဘုရားခင်ကိုမျက်နှာချင်းဆိုင်၍ဘုရားရတော်လေသက်ချက်သာကြီးဟုဆိုသည်ဟုတ်ပြီဒါဆိုရင်အရင်ဆုံးမျက်မှောက်တော်နဲ့ပတ်သက်တဲ့အဓိပ္ပာယ်ဖွင့်ဆိုချက်ကိုကျွန်တော်နည်းနည်းလေးစဉ်းစားဖို့ဖြစ်ပါတယ်မျက်မှောက်တော်နဲ့ပတ်သက်တဲ့အဓိပ္ပာယ်ဖွင့်ဆိုချက်အဲ့မှာကျွန်တော်နှစ်ခုခွဲပေးခြင်းတယ်ပထမတစ်ခုကမျက်မှောက်တော်နဲ့ပတ်သက်တဲ့စကားလုံးဆိုင်ရာအဓိပ္ပာယ်အဲ့ဒါလေးကျွန်တော်အရင်ဆုံးပြောချင်ပါစကားလုံးဆိုင်ရာအဓိပ္ပာယ်ကိုကြည့်ရအောင်မျက်မှောက်တော်အင်္ဂလိပ်မှာတော့ presence လို့ခေါ်ပါတယ်ဒီစကားလုံးကိုဟေဘရဲနဲ့Greek မှာပြောထားတဲ့အသုံးအနှုန်းလေးကိုကျွန်တော်တို့အရင်ဆုံးကြည့်ဖို့ဖြစ်ပါတယ်ဟေဘရဲမှာတော့ခုနကကျွန်တော်ဖတ်သွားတဲ့ကျမ်းစာကိုသူကညွှန်းပါတယ်ဟေဘရဲမှာတော့ဘယ်လိုသုံးထားလဲဆိုရင် penim ပင်နီရဆိုတဲ့စကားကဒီကနေလာတာဖြစ်ပါတယ်ပင်ညီလပင်တွေလဆိုတာပင်နီဆိုတဲ့စကားရဲ့အဓိပ္ပာယ်ကface မျက်နှာဆိုတဲ့အဓိပ္ပာယ်ဖြစ်တယ်ဒီကနေခုနကျွန်တော်ပြောတဲ့ပင်ညီဆိုတဲ့စကားကဘယ်လိုအဓိပ္ပာယ်ရှိလဲဆိုရင်The face of God face of God နော်ဖယားသခင်ဤမျက်နာတော်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်
ဒါကြောင့်ပင်ရလာရက်ကိုကြော်ဖြတ်တဲ့အခါမှာယာကုပ်ကဆော့ဆော့ကကြားစာမှာပြောထားတယ်ဖယားသခင်နဲ့ငါမျက်နှာချင်းဆိုင်ပြီးပါဖြစ်တယ်အဲ့ဒီလာတာနော်ပင်ငယ်ဆိုတဲ့စကားပင်ငယ်ဒီတဲလို့မျက်နှာဆိုတော့ကျွန်တော်လူတွေတယောက်နဲ့တယောက်ပေါင်းတင်ဆက်ဆံတဲ့အခါမှာစကားပြောတဲ့အခါမှာအဓိကတော့မလုပ်နဲ့မျက်နှာချင်းကြည့်တယ်မျက်နှာချင်းကြည့်တာဖြစ်တာကမျက်လုံးချင်းပါလို့လားဆုံးလားကျွန်တော်ထင်တယ်အဲ့ဒါအမေရိကန်လူမျိုးတွေကဟိုလုပ်တယ်ဗျကျွန်တော်မြန်မာလူမျိုးတွေကတော့သူများနဲ့စကားပြောတယ်မျက်လုံးဘာဖြစ်လဲမကြည့်ရဘူးဗျဘာကြောင့်လဲတော့မပြောတော့ဘူးလူတယောက်ကိုမျက်လုံးချင်းကြည့်ပါပဲလူမှုဆက်ဆံရေးရမှာဖြစ်တာအောင်မြင်တယ်လို့ပြောမယ်လေးစားတယ်လို့ပြောလို့ရတယ်တော့ကျွန်တော်တို့ကဘုရားသခင်ကြားမှာရှိဆက်ဆံရေးရတဲ့ပုံစံဖြစ်ဖို့လိုတယ်ဟိုဘုရားသခင်နဲ့ကျွန်တော်ပါဖြစ်တယ် face to face ညနေချင်းဆိုင်ဆိုတော့ဒါကြောင့်မျက်မှောက်တော်လို့ပြောတဲ့အခါမှာဘုရားသခင်နဲ့နှစ်ဖူးတွေ့ဒူတွေ့ညနေချင်းဆိုင်အဲ့လိုကျွန်တော်တို့ရင်ဆိုင်တဲ့အတွေ့အကြုံမျိုးကိုဆိုလိုတာဖြစ်တယ်ဟိုကျွန်တော်တို့ခါကျရင်ဘုရားသခင်မျက်မှောက်တော်မှာလို့ပြောပြီးပဲဘုရားသခင်ကျွန်တော်ကအကြည့်ရှောင်တဲ့ပုံစံမျိုးဘာဖြစ်နေလဲတော်တော်များများလူတွေတင်ငယ်တဲ့လူတွေဆိုကျွန်တော်တွေ့ဘူးလေသူများမျက်စိကိုဘာမလုပ်ဘူးလေစကားပြောလို့မျက်နှာလေးချတယ်နော်ဒါကြောင့်မျက်စိချင်းကြည့်ပြီးစကားပြောရတဲ့အရာကလည်းကိုကတော့သူ့ကိုကြည့်ပြီးသူကတော့တခုခုကိုကြည့်နေလို့ဆိုရင်ဘယ်လိုနေလဲဖျောက်တယ်ကျွန်တော်အမျိုးသမီးဆိုခဏခဏကျွန်တော်စိတ်ဆိုတာအဲ့ဒါပဲသူကျွန်တော်စကားပြောကျွန်တော်ကဟိုဖုန်းကလေးမကလေးတခုခုကြည့်တယ်ဗျာသူကစက်မပြောချင်တော့ဘူးဘာလို့ဆိုရင်ပေါင်းတဲ့ဆက်ဆံရေးမှာဘာလုပ်လဲဆူရှိတယ်ကြည့်နဲ့ချင်းဆိုင်သူမျက်လုံးကိုမျက်လုံးကြည့်ပြီးစကားပြောရတာပုံပြီးအနှစ်သာရရှိတာဒါကြောင့်သူက process ဆိုတဲ့စကားလုံးက pinning ဟလာမျက်နှာဆိုတဲ့စကားလုံးကနေလာတယ်နောက် Greek မှာတော့အလားတူပါပဲ Greek စကားလုံးမှာတော့ prosopon လို့ခေါ်တယ်အဓိပ္ပာယ်ကတော့ခုနကတော့အပေါ်ကအဓိပ္ပာယ်နဲ့အတူတူပဲဖြစ်ပါတယ် prosopon လည်းမျက်နှာဆိုတဲ့အဓိပ္ပာယ်ဖြစ်တယ်ဒီစကားလုံးနှစ်ခုကိုယူပြီးတော့စကားလုံးဆိုင်ရာအဓိပ္ပာယ်ကနေဒုတိယဖွင့်ဆိုချက်ဆိုင်ရာအဓိပ္ပာယ်ကောက်တယ်ဆိုရင်ကျွန်တော်မြင်တဲ့ဟာလေးရေးပေးချင်ပါတယ်ဘုရားသခင်နဲ့ပုဂ္ဂိုလ်ရေးဆိုင်ရာညနေချင်းဆိုင်လေနှစ်ဖူးတွေ့ဒူးတွေ့ရင်ဆိုင်အသက်ရှင်ခြင်းကိုကျွန်တော်ပေါ်ပြချင်ပါဒါကြောင့်မျက်မှောက်တော်လေးရောက်ရှိတယ်မျက်မှောက်တော်ကိုခံစားရတယ်ဆိုတဲ့အခါမှာဖယားနဲ့ကျွန်တော်တို့နဲ့မဖြစ်တာလေ connection မိတာဟိုသူလည်းကိုယ်ကိုကြည့်ကိုယ်လည်းသူ့ကိုကြည့်တယ်ဆိုတဲ့အခြေအနေမျိုးဖယားပဲကျွန်တော်တို့ကိုကြည့်ပြီးကျွန်တော်တို့ဖယားကိုမကြည့်တဲ့အခြေအနေတော့လဲဆိုရှိနိုင်တယ်တခါတခါကျရင်ကျွန်တော်တို့ကဘုရားကိုကြည့်ပြီးမြတ်ဘုရားသခင်မျက်မှောက်တော်ကကျွန်တော်တို့ကိုပြန်ပြီးတော့မှမဆက်သွယ်တာပါကျွန်တော်အပြစ်လုပ်တဲ့အချိန်လေးဒုစရိုက်မှာကျွန်တော်ချိန်နေတဲ့အခါမှာကိုယ့်ဘက်ကတော့ဘုရားကိုမုတ်တကယ်အသက်တာနဲ့ရှာပြီးမဲ့တခါကျရင်အပြစ်ကိုမစွန့်လို့ကိုမဝင်ခံတဲ့အခါမှာဘုရားမရှိဘူးလားရှိတယ်ဒါပေမဲ့ရှိတဲ့ဘုရားသခင်ရဲ့ထိတွေ့ခြင်းထင်ရှားခြင်းကိုကျွန်တော်တို့ရဲ့စိတ်ဝင်မှာပါဖြစ်တယ်မခံစားရဘူးဒါကြောင့်ဖြစ်ရမှာကသူလည်းကိုယ့်ကိုကြည့်တယ်ကိုလည်းအဲ့လိုပုံစံမျိုးဒါကြောင့်29ခုမြောက်သောစာလံမှာစာလံဆရာပြောထားတဲ့စကားလေးကိုကျွန်တော်တစ်ချက်လောက်ကြည့်သိချင်တယ်စခုငါဤမျက်နာကိုရှာကြတော့ဟူသောအမိန့်တော်ကိုရှေ့တော်၌ကျွန်ုပ်ဒီတတိပြုတဲ့အိုထာရပြာကိုရောဤမျက်နာကိုရှာပါဒီမှာတွေ့လိမ့်မယ်နော်အိုထာရပြာမျက်နာကိုရှာဒါကြောင့်တချို့ကအရင်တော်တယ်ဗျာဒီစိတ်ပိုင်းဆိုင်ရာပညာရှင်တွေကဘာပြောလဲဆိုရင်လူတစ်ယောက်ရဲ့မျက်နာကိုကြည့်ပြီးသူ့ရဲ့စိတ်ခံစားချက်ကိုမလုပ်ရဘူး။ထားလို့ရတယ်။အခုလိုနိပညာတိုးတက်လာတဲ့အခါမှာလေစိတ်တွေမှာဆိုလို့ရှိရင်ဘယ်သူကရာဇဝတ်မှုကျူးလွန်လဲဆိုတာကို CCTV ကင်မရာကအဲ့ဒီမျက်နှာကိုရိုက်ပြီးတော့မှတရားခံမလုပ်လို့ရတယ်။ပေါ်ထုတ်လို့ရတဲ့ဟာဖြစ်လာတယ်။တချို့ရှိတယ်။ပစ္စည်းဝယ်တယ်။အခုမဆောင်ချင်ဘူး။အိမ်သာထဲဝင်ပြီးတော့မှအဲ့ပစ္စည်းရဲ့
ဟာလေဈေးနှုန်းတွေပါတယ်အကုန်လုံးခွာလိုက်ပြီးအမိုက်ကုန်နဲ့မလုပ်လဲထည့်လိုက်တော့နိုင်လေပတ်လာတာမျိုးတွေကျွန်တော်ရုပ်ရှင်တွေထဲမှာကြည့်ဘူးတဲ့သူတို့တကယ်တော့မလုပ်လိုက်တာလေကာစတန်ဖြစ်တဲ့ခါမှာနေဖို့ပဲဒါပေမဲ့သူတို့မျက်နှာကဒီစစ်စီသမားတွေရဲ့ဇပွဲရှိရောက်တဲ့ခါမှာအမှုရမဖြစ်နေဘူးဘာသိတယ်ဗျာငါသိတယ်တချို့ကြောင့်ရင်ခုန်တန်နဲ့ဆန်းတတ်တယ်ပေါ့ပြစ်မှုကျူးလွန်ထားတဲ့လူတယောက်ရဲ့ရင်ခုန်တန်ဟာတာမန်လူတယောက်ရဲ့ရင်ခုန်တန်နဲ့မတူဘူးအဲ့ဒါတို့ရပြေခံထားတာဒါကျွန်တော်မြင်တယ်ခုဆိုရင်ဒီမျက်နှာကိုကြည့်ပြီးတော့မှလူတယောက်ရဲ့စိတ်ခံစားချက်လူတယောက်ရဲ့ပြီးခဲ့တဲ့မကြာသေးတဲ့မိနစ်နာရီမှာကျူးလွန်ခဲ့တဲ့အရာတွေလွတ်ဆောင်ခဲ့တဲ့အရာတွေကိုလူတွေကတော်တော်လေးကိုပြီးပညာတွေမလုပ်နိုင်ဘူးထားနိုင်ပြီသူကနေမကောင်းဖြစ်နေတာလားဒေါသဖြစ်နေတာလားဒေါသကိုမြင်သိထားတာလားဆိုတော့ထိုနည်းတူပဲကျမ်းစာမှာဆန္ဒဆရာကပြောတယ်မျက်နှာကိုရှာကြလို့ဆိုတဲ့အမိန့်တော်ကိုကျွန်တော်သတိပြုပြီးရှေ့တော်မှာတဲ့ကိုရောရဲ့မျက်နှာကိုကျွန်တော်မလုပ်နဲ့ရှာပါမယ်ဒါဆိုရင်မျက်မြင်မရတဲ့နံဝိညာဉ်ဖြစ်တဲ့ဘုရားသခင်ရဲ့မျက်နှာတော်ကိုရှာဖွေလို့ရတဲ့တစ်ခုတည်းသောလိလတ်ဟာတမန်ကျမ်းစာပါဖြစ်တယ်ပြောချင်တာတမန်ကျမ်းစာဒီဘုရားသခင်ရဲ့မျက်ရည်မျက်ကလေးကိုမလုပ်တဲ့ဟာလေခေါ်ပြတဲ့အရာဒါကြောင့်ကျွန်တော်တို့ကျမ်းစာဖတ်ခြင်းအဖြစ်ဘုရားသခင်ရဲ့မျက်နှာတော်ကိုမလုပ်လို့ရတယ်ရှာလို့ရတယ်တတိယပြကျမ်းစာဖတ်ခြင်းအဖြစ်ဘုရားသခင်ရဲ့မျက်မှောက်တော်ကိုကျွန်တော်မလုပ်လို့ရတယ်တို့ဝင်ကြည့်ကလို့ရတယ်ဒါကြောင့်တမန်ကျမ်းစာဒီဘုရားသခင်ရဲ့ကျွန်တော်တို့ရဲ့စက်သွေးလမ်းကြောင်းမှာအဓိကအခန်းကဏ္ဍတွေမှာဖြစ်နေတယ်ရှိနေတယ်ဆိုတော့ဒီနေ့ပြောပြချင်တယ်ဒါကြောင့်စာလံဆရာပြောတဲ့ကိုရောရဲ့မျက်နှာကိုရှာပါမယ်ဆိုတာဓမ္မသစ်အနေနဲ့ကျွန်တော်ပြောမယ်ဆိုရင်တော့တမန်ကျမ်းစာဖတ်ရှုနေခြင်းကျမ်းစာလေ့လာနေခြင်းဟာဘုရားရဲ့အရေးအကဲကိုကျွန်တော်တို့ရဲ့အသက်တာမှာမလုပ်တယ်နေ့စဉ်ဟာလားရှာဖွေနေတာဖြစ်တယ်ဒါကြောင့်ကျမ်းစာဖတ်လေလေဘုရားကိုယ်မှာဘာဖြစ်စေခြင်းလဲဘာမဖြစ်စေခြင်းလဲဆိုတော့ဘာဖြစ်လဲသိတယ်ဖြစ်တယ်ဒါကြောင့်မျက်မှောက်တော်ဆိုတာလေထဲကစကလုံးတွေနဲ့ပဲဟာလားလေဖန်တန်းစီလို့ခေါ်မှာပေါ့နော်ခေါ်လို့ကောင်းတိုင်းခေါ်နေဖို့မဟုတ်ဘဲနဲ့ဒီမျက်မှောက်တော်ကိုအတွေ့အကြုံမှာခံစားခြင်းလေဆိုရင်မျက်မှောက်တော်နဲ့ကျွန်တော်တို့ကိုဆက်သွယ်ပြီးတဲ့တမန်ကျမ်းစာကိုကျွန်တော်ဘာဖြစ်လဲလစ်လူရှိလို့မရဘူးဆိုတာပြောပြချင်တယ်မှမျက်နှာမှာဆိုပါရှိတယ်မျက်လုံးပါမယ်ဗျာပါးစပ်ပါမယ်နားပါမယ်ပြောချင်တဲ့တော့ပါလေခရားကအကုန်လုံးကြားနေတယ်အကုန်လုံးမြင်နေတယ်ကျွန်တော်ကလည်းစကားပြောချင်တယ်ကျွန်တော်အတွက်လည်းအများနဲ့စဉ်းစားရဲဆိုရဲအရာဖြစ်တယ်နောက်မျက်မှောက်တော်ရဲ့နည်းနည်းမှုကတကယ်ပဲအသက်တာမှာကြီးမားကျယ်ပြန့်နေဆိုတာကျွန်တော်ခံယူပြီးတော့မှဒီစကားလုံးအတိတ်ကပြောတဲ့အတိုင်းပဲမျက်မှောက်တော်ဆိုတာမျက်နှာမှာအရာအားလုံးဟလာထင်ရှားတယ်လို့ပဲဘုရားသခင်ဒီတဲ့သူ့ရဲ့မျက်နှာတော်ဒီဟူသောတမန်ကျမ်းစာအဖြစ်ကျွန်တော်တို့ကိုအများနဲ့ဆက်သွယ်ရဲဆိုတာပြောပြချင်တယ်ဒါကြောင့်အတိတ်ပဲဖွင့်မယ်ဆိုရင်တော့ဒီစကားလုံးတွေပေါ်မှာကောက်ပြီးအတိတ်ပဲဖွင့်မယ်ဆိုရင်တော့ဘုရားမျက်မှောက်တော်ဆိုတာဘုရားနဲ့ပုဂ္ဂိုလ်ရေးဆိုင်ရာပုဂ္ဂလိကဆိုင်ရာမျက်နှာချင်းဆိုင်သဘူးတွေဒုတွေရင်ဆိုင်အသက်ရှင်တဲ့အတွေ့အကြုံကိုခေါ်တာဖြစ်ပါတယ်။ဒုတိယကိုကျွန်တော်ဘယ်လိုကောင်းစဉ်ပြပေးခြင်းလဲဆိုရင်အမျိုးအစားများမျက်မှောက်တော်အမျိုးအစားကိုကျွန်တော်ခေါ်ပြခြင်းနံပါတ်ကကြီးကတော့နေရာတိုင်းတိုင်းတည်ရှိသောမျက်မှောက်တော်Omnipresence လို့ကျွန်တော်ရေးပေးချင်ပါတယ်Omnipresence ဆိုတာ God is everywhere ဖခင်ကနေရာတိုင်းမှာတစ်ချိန်တည်းပါဖြစ်တယ်အဲ့ဒီမျက်မှောက်တော်ကိုဘယ်မှာကျွန်တော်တွေ့ရလဲဆိုရင်တမန်ကျမ်းစာမှာကျွန်တော်ကြည့်တဲ့အခါမှာစာလံ139မှာစာလံဆရာပြောထားတာကျွန်တော်တွေ့ရမှာဖြစ်ပါတယ်ကျွန်တော်အဲ့ကျမ်းချက်လေးကိုဖော်ပြပေးချင်ပါတယ်139ခုမြောက်သောစာလံမှာစာလံဆရာပြောတဲ့အရာလေးဖြစ်ပါတယ်တချို့ကတော့အိမ်မျက်မှောက်တော်လို့ခေါ်လဲဆိုရင်စัจ जा လုံးဆိုင်ရာမျက်မှောက်တော်လို့လည်းတင်စားတာဖြစ်ပါတယ်139ခုမြောက်သောစာလံကျွန်တော်အများနဲ့ကြားနေကြချမ်းပိုက်တစ်ပိုက်ဖြစ်ပါတယ်စာလံ139ဘယ်လောက်ရှိမလဲဆိုရင်အပိုင်ငယ်ခွန်ကနေပြီးတော့မှအပိုင်ငယ်30အထိသာလန်139ခွန်ကနေ30
When you don't have to change Lunga, bear yet to Dona Bamini. Now don't have to change Lunga, bear yet to Tina Bamini. Don't get to tell me Guru Shiramui. Nana Eyago Kili Guru Shiramui. Nana Town Guru, Kamuja Sunani, Toyana Kilo, Inato, Jiro, Usame, Nena, Gabriel Shiramui. ဒါကဘာလဲဆိုရင်ယုံကြည်သူရောမယုံကြည်သူရောကဘာပေါ်မှာရှိတဲ့တန်ပေါင်း9000လုံးခံစားရတဲ့မျက်မှောက်ကို omnipresent ဆိုတာမယုံကြည်သူရှိတဲ့နေရာမှာလည်းဘုရားသခင်အတူရှိတယ်ယုံကြည်သူရှိတဲ့နေရာမှာလည်းဘုရားသခင်အတူရှိတယ်ဆိုလို့ရှိရင်ကဘာပေါ်မှာဘုရားမရှိတဲ့နေရာတနေရာမှာရှိတယ်ဘုရားနေရာတိုင်းမှာရှိတယ်အဲ့ omnipresent လို့ခေါ်တဲ့နေရာတိုင်းမှာရှိတဲ့မျက်မှောက်တော်ကဘာလို့လဲဆိုခံစားခွင့်ရှိတယ် ကျွန်တော်တို့တိတိဖြစ်ပါစေမတိတိဖြစ်ပါစေလက်ခံတိဖြစ်ပါစေမလက်မခံတိဖြစ်ပါစေလူသားတိုင်းဒီ omnipresent အောက်မှာပါဖြစ်နေတယ်ရှိတယ်ကျမ်းစာမှာလည်းပြောတယ်လေသာဝရဘုရားရဲ့မျက်စိတော်ဒီခတ်သိမ်းသောအရာ၌ရှိ၏မျက်လုံးတွေအများကြီးရှိတာပြောတာမဟုတ်နဲ့ခရားမမြင်တာပါမရှိတယ် CCTV ကင်မရာမမြင်တဲ့အရာကိုလည်းပြပါဖြစ်တယ်ဟိုကြောင်ကြားမှာဖြစ်နေတာကင်မရာမဖမ်းနိုင်တဲ့ကလကနာကိုရဖြစ်ရတဲ့ကစားပြပါတယ်ဥမာ ဒါဝိမတရှိပါအဖြစ်မှားတယ်ဗျာဖြစ်မှာပြီးတော့မှသူနဲ့ရတဲ့ကိုဝင်ကိုသူကပြန်လဲတာဝန်ယူတဲ့ပုံစံနဲ့ဗတရှိပါကိုလက်ထပ်လိုက်ပြီမဲ့ကျမ်းစာဘာလို့လဲဒါဝိပြုသောကိုဒီထာဝရဘုရားရှိတော်၌သို့တော့အဲ့ဒါ omnipresent ပဲပြပါခဲ့တယ်တီဒါဝိနဲ့ဗတရှိပါဇာလန်ကိုဘယ်သူမှမသိပြီမဲ့ဘယ်သူသိလဲဘုရားသခင်အဲ့ဒါဘုရားသခင်ရဲ့မျက်မှောက်တော် ဒီတဲ့ဝါစာခန်းကြီး၄အပိုင်းနဲ့73မှာပဲပြောတယ်မျက်မှောက်တော်မှာခတ်သိမ်းသောအရာတို့ကအကွဲအကာမရှိလန်ထားလဲရှိတယ်။ဒါလူကိုလိန်လို့ရမယ်။လူရှိမှဖုံးကွယ်လို့ရမယ်။ဖယားတော်ပါခဲ့။တမန်ရေးချင်နေရာတိုင်းရှိတော်မျက်မှောက်တော်။ဒုတိယမျက်မှောက်တော်ကိုကျွန်တော်ဘယ်လိုနာမည်ပေးချင်လဲဆိုရင် chain with သောမျက်မှောက်တော် အဲ့ဒါကျွန်တော်ဘယ်လိုပြောလဲဆိုရင် indwelling present အဲ့ဒါကတော့တစ်ကောခန်းကြီး6အပိုင်းငယ်19မှာတစ်ချက်လောက်ဖတ်ပေးပါတစ်ကော6 19အပေးပါ တို့တော်လေရားသခင်ဒီအလိုတော်ရှိနေငါဒီညံ့လာပြီတိကော69တို့ဒီကျွန်တော်တို့ဒီပြားခင်ပေးကြတော်မူသောဝိညာဉ်တော်ဒီလိုတော့ဒီလိုအထက်၌ကျင့်ဝတ်လက်ရှိတော်ဝိညာဉ်တော်ဤမိမ္မာဖြစ်ကြောင်းကို၎င်းမိမိတို့ကိုမိမိတို့ပိုင်းကြောင်းကို၎င်းဒီကြတော့ကျင်းဝတ်တဲ့မျက်မှောက်တော်ကဘယ်လိုလဲကယ်တင်ခြင်းစုကျေးဇူးကိုလက်ခံတဲ့သူတွေပဲခံစားရတဲ့မျက်မှောက်တော်ဖြစ်တယ်ဟာလေလုယာအာမင်တို့ဆိုတာဘောင်းငယ်တွေပဲသာဝရအသက်ရတဲ့သူတွေပဲခံစားရတဲ့မျက်မှောက်တော်တို့ဆိုတာဒီမျက်မှောက်တော်ကတော့အားလုံးကိုအခမဲ့ဖြန့်ဝေထားတာဒါပေမဲ့ဒီမျက်မှောက်တော်ကိုအတိမတ်ပြုတဲ့လူကဘယ်လိုလုပ်လဲကယ်တင်ခြင်းတရားကိုလက်ခံတဲ့သူဒီလူမှာတော့မျက်မှောက်တော်ကဘာဖြစ်မှာလဲတယ်လီဖုန်းစကားနဲ့ပြောလို့ဆိုမျက်မှောက်တော်ကသူ့ထဲမှာ activate ဖြစ်တာပေါ့ကျွန်တော်စိတ်ကတက်ကဈေးကွက်မှာရှိနေတယ်ဗျာဖုန်းထဲမှာမထက်မချင်းအဲ့စင်ကအသက်စင်ကမရှိဘူးလားရှိတယ်အဲ့စင်ကရှင်မရှိနေတာပဲသူရဲ့ရန်ကုန်မှာဆိုကျွန်တော်ဖုန်းကတက်ကဝင်ဖုန်းထဲမှာထည့်ပြီးပထမခေါ်စားခေါ်မှအဲ့ဒီဖုန်းကတယ်လီဖုန်းထဲမှာ activate ဖြစ်တယ်ပြောချင်စပြီးအလုပ်လုပ်တယ်ဒါမျက်မှောက်တော်ကရှိတော့ရှိတယ်ဒါပေမဲ့ခရစ်တော်ကိုကယ်တင်မှရှင်နဲ့ယုံကြည်ဝင်ခံတဲ့အခါမှာအဲ့မျက်မှောက်တော်ကကျွန်တော်တယောက်ချင်းစီတွေစပြီး activate ဖြစ်တာစပြီးအလုပ်လုပ်တာဒါမယုံကြည်သူမှာတော့အဲ့မျက်မှောက်တော်မခံစားရဘူးမယုံကြည်သူရှိတာပါပဲလေ omnipresent တော့ရှိနေတယ်ဘုရားဘာသာဟိန္ဒူမွတ်စလင်မှာ omnipresent ရှိတယ်ဒါပေမဲ့ born again Christian မှာပဲပါရှိတယ် indwelling presence မှာရှိတယ်နောက်တစ်ခုကကျွန်တော်ဘယ်လိုပေါ်ပြပေးခြင်းလဲဆိုရင်
manifest present လို့ခေါ်ပါတယ်အတ္တတံမှာတိတိတာတာထင်ရှားလာတဲ့မျက်မှောက်တော်ဖြစ်ပါတယ်ထောက်ပြပြ20အပိုင်းငယ်24ထောက်ပြပြ20 ငါခောက်ခုရေညွတ်လေးကိုကြည့်ရတော်ပလေးပေါ်ပါတေးမိရှုတော်ရဲ့မိစ္ဆာရဲ့ကြည့်လို့တေးလို့နာတို့ကိုရစ်ပူစော်ရမည်ငါပြုရှိ၍ငါနာငါကိုကိုယ်ကိုယ်ရရခတ်သိမ်းလို့၌သစ္စီတို့ငါချော့လာ၍ကောင်းစီပေးမည်နောက်ပမာ653 600ခန်းကြီး9အပိုင်းငယ်73 နောက်တမန်တော်934ပြီးလူကာ929ကြည့်ရအောင်ကြည့်ရအောင်ချင်းဆိုတော့တို့နေဝိုင်းနေအရာပြိုင်ကုန်တီးလို့စီမီပုံနာလူကြီးနဲ့ဒီလိုတဲ့အတိုင်းတည်းပေါ်မဲ့လို့ဒီလိုနာလို့စီမီတီဘူးကကွေစားရှိကိုဒီရမင်းကိုအတားဘူးဒီအရာပြိုင်ကိုစီမီကြတော့အရာပြိုင်ဒီလိုမူတင်နေဒီသူတို့ပြိုင်တီနေစီလိုဒီအရာပြိုင်ဒီပုံတော်နေဒီမူတင်လို့ကြောင့်ဒီပရိုဟိကူဒီအမှုတော်ကိုဆောင်ရွက်တဲ့ဒါရှောလုံးလက်ထက်မှာဖြစ်တဲ့ဟာရှောလုံးလက်ထက်မှာဘုရားကိုရစ်ပူဇော်ခြင်းအဖြစ်ကိုယ်ွယ်ဝပြုတဲ့အခါမှာဘာဖြစ်လာလဲဘုရားရဲ့ဘုန်းတော်ဒီမိုးတိမ်အဖြစ်တဲတော်ထဲမှာတက်ရောက်လာပြီးတော့အိမ်တော်ထဲဗိမာန်တော်ထဲမှာတက်ရောက်လာပြီးမှဖြစ်တယ်ကျင်းဝတ်တယ်ဆိုတော့အဲ့ဒါ manifest present ညမတော်ဘာဖြစ်လာလဲတိတာရစ်ပေါ်ဟိတ်တော်မှာမတက်အကုန်လုံးလဲကြအကုန်လုံးလဲကြသူတို့မတက်ရရမှုတော်ဆောင်မှုတော်မဖြစ်နိုင်တော့ဘဲနဲ့ဘုရားရဲ့မျက်မှောက်တော်သူတို့စီမှာတက်ဆင်းလာတဲ့အခါမှာသူတို့မတက်မရနိုင်ဘဲနဲ့ရက်ရွေ့မနေနိုင်ကြလို့ကျမ်းစာပြောတာအဲ့ဒါကမျက်မှောက်တော်ရဲ့တိတာထင်ရှားတဲ့အဖြစ်တစ်ခုဖြစ်ပါတယ်။နောက်တမန်တော်934မှာဒါတော့တမန်တော်ရှင်ပေါလုဖြစ်လာတဲ့ရှောလုအသက်တာမှာမျက်မှောက်တော်ထင်ရှားခြင်းခံစားတဲ့အခါမှာသူကတော့တရက်ထဲမှာဒီနေ့လည်းဘောင်းခဲ့တယ်သူကတော့ indwelling present ကို manifest present ကိုတစ်ချိန်တည်းမှာရှင်ပေါလုကခံစားတာနာမည်ကပြောင်းသွားတယ်ဗျာ။ဒါကြောင့်ကြည့်ရတမန်တော်934关于关于一个要求他当年给他年里200年来有年分到的，收入的米我们来面前，收入的对照马多面前的地图，你要不要下来不交的？အဲ့ဒါကလည်းတိတာထင်ရှားသောမျက်မှောက်တော်သူကဒီနှစ်ခုလုံးနဲ့ထိုင်ခဲ့ရတယ်သူကတော့ထူးဆန်းတယ်ဒါကြောင့်ရှင်ဘောလူကျွန်တော်ပြန်ပြောတယ်ရှင်ဘောလူဒီနေ့မှာပဲခရစ်တော်ကိုပေတိပန်ရှင်အနေနဲ့လက်ခံတယ်လို့ဒီနေ့မှာပဲအရှင်သခင်အနေနဲ့လက်ခံတာသူက10မိနစ်တစ်စက္ကန့်တစ်ချိန်တည်းမှာဖြစ်စဉ်တစ်ခုလုံးကိုထိုင်ခဲ့ပါဖြစ်တာအခုလိုဒီမှာကျင်းဝတ်တဲ့မျက်မှောက်တော်နဲ့တိတာထင်ရှားသောမျက်မှောက်တော်ကိုတမန်တော်ရှင်ဘောလူကတပြိုင်တည်းခံစားနောက်တစ်ခုလူကာ9:29ဆုတောင်းတော်မူစေခဏတော်ဒီကြာတော့အစင်းရောင်ရှိဘုတော်လည်းပြောင်ပြောင်လည်းဖြူအဲ့ဒါကပေတရုအရှိမယေရှုရဲ့ရပါတယ်ဗါလေတိတာထင်ရှားတယ်ဗါလေမျက်မှောက်တော်ဟုတ်ပြီလားဆိုရင်မျက်မှောက်တော်အတိတ်ပဲကျွန်တော်လည်းခုပြောတဲ့စကားလုံးဆိုင်ရာအတိတ်ပဲရှိတယ်ပြီးရင်ခွင့်ဆိုချက်ဆိုင်ရာအတိတ်ပဲဒီ definition ကတော့ကျွန်တော်အနည်းဆက်ဆုံးကျွန်တော်ကိုယ်တိုင်လည်းရှာနေတော့မယ်ဒါပေမဲ့internet မှာကြည့်တဲ့အခါမှာလည်း definition ပြောတဲ့လူတယောက်မှမရှိဘူးဗျလူတွေကဟိုပါပဲဘယ်လိုခေါ်မလဲအလိုနဲ့ပဲသွားနေတယ်ဗျဟိုဒါလည်းကျွန်တော်လည်းအနည်းဆက်ဆုံးပါနော်ဟိုကျွန်တော်နားလည်တဲ့လောက်လေးဒါလေးကျွန်တော်ပြောတာဒီတက်ပြည့်စုံတဲ့အတိတ်ပဲလည်းမိတ်ဆွေတွေလေးကြရင်ရှာဖွေတွေ့ရှိကောင်းတွေ့ရှိနိုင်ကျွန်တော်လည်းဒီနေ့ထိရှာနေတော့မယ်အားကျွန်တော်အဲ့ဒါပဲရှာနေတာ internet မှာကျွန်တော်တွေ့တာတော့ဒါလေးတွေကျွန်တော်တွေ့တယ်ဒီအပွားစကားလုံးတွေဒီဟာတော့ကျွန်တော်အနည်းဆက်ဆုံးစကားပြေလို့ကျွန်တော်ပြောလိုက်တာဘာဆိုရင်ဒီຢာကတော်တော်ကြီးကိုစိတ်ဝင်စားစရာမဖြစ်လဲဟုတ်တယ်ကျွန်တော်တို့အရင်ခွန်အားလိုက်ရတယ်ဒီဆောက်ဆံလေးဖြစ်တယ်ကျွန်တော်အသိမှာ home sale တွေမှာအဲ့ဒါတင်တယ်အခုဆိုကိုငယ်တို့စီမှာကျွန်တော်အဲ့ဒါတင်ပေးခဲ့တယ်ကိုငယ်တို့ထိုးစားမှာဒါပေမဲ့မပြီးဘူးဗျကျွန်တော်ဒီမှာရှိရဆိုတော့ပြီးမလားကျွန်တော်ခေါင်းစဉ်ကတော့အများကြီးရှိတယ်ခေါင်းစဉ်ကတော့ကျွန်တော်ဒါဟိုအများကြီးဆိုတော့ကျွန်တော်တရက်ထဲရခဲ့တာပုံပဲနဲ့ကျွန်တော်2နှစ်3နှစ်လောက်မလုပ်နဲ့ရှာဖွေစုဆောင်ရတာကျွန်တော်တော်တော်ကြီးအချိန်ယူရတယ်ဗျအဲ့လိုကျွန်တော်ဒါပေမဲ့ဘုရားသခင်ကလည်းဒီဘာသာရပ်ကိုကျွန်တော်အဓိကလေ့လာတဲ့ခါမှာဒါနဲ့ပတ်သက်တဲ့တဲလုံစားတွေဘာခေါ်မလဲ
အထောက်ပံ့နေကျွန်တော်တော်တော်ယူပါလို့လေအများကြီးပြီးတယ်အဲ့ဒါကိုလေးလာပြီးလို့တီးလို့လာမသိဘုရားသခင်ကစာအုပ်ဖတ်ရလေစာအုပ်ထဲကအကြောင်းအရာလေးတွေတခြားတရားဟောချက်တွေပဲဖြစ်ဖြစ်နောက်ကျွန်တော်ကိုယ်တိုင်ဖတ်နေတဲ့ကျမ်းစာထဲမှာဖြစ်ဘုရားရှင်ကအဲ့လိုမျိုးလေးတွေဖော်ပြတယ်ဒါကြောင့်ကျွန်တော်အနိစ္စဆုံးပေါ့ဒါကျွန်တော်ဧဝံဂေလိမှာစိတ်အားထက်သန်တဲ့ evangelical အသင်းတော် background ကနေမြင်တဲ့မျက်မှောက်တော်အမြင်ကိုကျွန်တော်ပြောမှာဒါပေမဲ့တချို့ဂိုင်းကနာနဲ့ဆိုတော့ကျွန်တော်ပြောတာကသူတို့အားရချင်မှလည်းအားရတယ်ကျွန်တော်လက်လန်းပြီးတလောက်ပေါ့ဒါတကယ်တော့မျက်မှောက်တော်ဆိုတာတချို့ကချီးမွမ်းခြင်းနဲ့ကိုယ်ပဲချင်းကိုအလေးထားတဲ့လူတွေရဲ့ကိုယ်ပိုင် subject ကိုဖြစ်နေတာကျွန်တော်တို့ fundamental background က evangelical background ကလာတဲ့လူတွေဆိုနည်းနည်းအတန်းကွာတယ်လို့ပဲဗျအဲ့ဒါကိုကျွန်တော်မြင်တဲ့အခါမှာကျွန်တော်လည်းဧဝံဂေလိစိတ်အားထက်သန်တဲ့ခရိယန်အသင်းတော်တကားအနေနဲ့လည်းဘာလို့ဒီအကြောင်းကိုလိလာခွင့်နားလည်ခွင့်မရှိလဲဆိုပြီးကျွန်တော်လည်းလိလာဖြစ်တာဖြစ်တယ်ဒါတော့ဒီစကားလုံးကကျွန်တော်နဲ့တိတ်ကာလာတော်တော်ကြီးစိမ့်နေကြကျွန်တော်တို့အနာမကတ်ရဲရဲဝဟတာပဲပြောမလားမသိတော့ဒါကျွန်တော်လည်းဘုရားသခင်ကိုဆုတောင်းလို့ကျွန်တော်လိလာတဲ့အခါမှာဒီစကားလုံးကမကဒါတော့ဒါကျွန်တော်တို့အတွေ့အကြုံရဖြတ်သန်းပြီးသားပါအတွေ့အကြုံထဲမှာကျွန်တော်ဒါကြီးကမှန်ပြီးသားဟာကိုကျွန်တော်တို့ကပုံစံတစ်မျိုးနဲ့မလုပ်လာဘူးစကားလုံးအရပြန်ပြီးလေ့လာတဲ့ပုံစံပဲဒါကတော့ကျွန်တော်တို့ရဲ့နေ့စဉ်ကျမ်းစာပတ်ဆုတောင်းတဲ့အခါမှာဒီအတွေ့အကြုံကကျွန်တော်တို့မှရှိပြီးသားဒါပေမဲ့အတွေ့အကြုံကျွန်တော်တို့ကနာမည်မတက်တတ်တာဗျနောက်ပိုင်းမှာကျွန်တော်တို့မဖြစ်သွားတာကျွန်တော်တို့ဖြတ်သန်းပြီးသားအတွေ့အကြုံနဲ့ဒီသင်ခန်းစာပြောတဲ့စကားလုံးတွေကိုကျွန်တော်တို့ကစီနီယာတူနီယာတွဲတက်သွားဒါတော့ကျွန်တော်တို့ကသတင်းကောင်းတွေရဲ့အတွေ့အကြုံမှာဒါရှိပြီးသားခက်တာဒီအတွေ့အကြုံကဘယ်နဲ့မှမဟုတ်လို့ဆိုတော့ကျွန်တော်တို့ကနာမည်မတက်တတ်ဘူးဗျဒါတော့ကျွန်တော်တို့မှဒါကျွန်တော်တို့ဖြတ်သန်းပြီးသားအတွေ့အကြုံတစ်ခုဖြစ်ပါတယ်လို့ဒါတော့ဘာဖြစ်ဖြစ်ကျွန်တော်ဆက်ကြည့်ရအောင်နောက်တတိယမြောက်ခေါင်းစဉ်ဒီလေးတော့နောက်ဆုံးခေါင်းစဉ်ဖြစ်လိမ့်မယ်နောက်ဆုံးခေါင်းစဉ်တွေမှာအချက်လေးတွေတော်တော်လေးများတယ်အဲ့တော့ကျွန်တော်ဘယ်လိုနာမည်မှဲ့ပေးခြင်းလဲဆိုရင်မျက်မှောက်တော်ရဲ့ဇယိုက်လက္ခဏာများလို့ကျွန်တော်ဖတ်ပေးခြင်းပါဒါကတော့လည်းနည်းနည်းများတယ်မျက်မှောက်တော်ရဲ့ဇယိုက်လက္ခဏာတွေကျွန်တော်အတူတူကကြည့်ရအောင်ကဲကျမ်းစာတစ်ချက်အရင်ပေးမယ်တရားဟောရာ14 23တစ်ချက်26တစ်ချက်တရားဟောရာ14 23တစ်ချက်26တစ်ချက်ကြည့်ရအောင်ဒီလိုဘုရားသခင်သာရဘုရားဒီနာမတော်ကိုဒီကူရဒီကောက်တော်မူသောဘုရားနဲ့စပါးစပီးဒီစီမတ်ဆိုင်ကူနွားဒီဥပတော်တိုင်းရဲ့စေဟုတမှုကိုလည်းဖြစ်တော်မှာသာချာဆရာကြမည်သူတို့ပြုရင်ဒီလိုဘုရားသခင်သာရဘုရားကိုအစီတပြည့်မြတ်မယ်အကြောင်းဒီညကြလိမ့်မည်26စာချင်တော်စိတ်ရှိတဲ့အတိုင်းသူမာသူစပီးဒီစာပြီးတော့စာချင်တယ်နော်ဒီလိုပြရခင်သာဝရရှိတော်မှာအင်းသူဒီနာမည်ကိုစာတော်ရဲ့ရှင်နိုင်ခြင်းကိုပြကြရမည်နောက်ဒီကျမ်းချက်လေးကျွန်တော်တစ်ထည့်ချင်တယ်ထွန်းမြောက်ရာ20 24မြောက်ရ20 โอเคငါအဖို့မြေရစ်ပလေးကိုတည်ရမည်ထိုပလင်ပေါ်မှာတင်ဤမိရှုသောရင့်မိထာရပြည့်တည်မှုသောတင်ဤတူတော်တို့ကိုရစ်ပူတော်ရမည်ငါအခွင့်ရှိ၍ငါနာမကိုပူဝဲရာအရာခတ်သိမ်းတို့၌တိတ်စီတို့ငါကြွလာ၍ကောင်းချီးပေးမည်ငါအခွင့်ရှိ၍ငါနာမကိုကိုးကွယ်ရာအရာခတ်သိမ်းတို့၌ကြွလာပြီးငါဘာလို့လဲသင်ကိုကောင်းချီးပေးအဲကောင်းချီးပေးမယ်ဆိုတော့မျက်မှောက်တော်ရပါလေတိတာဒါကြောင့်မျက်မှောက်တော်ဒီဖယားခင်ကိုကိုးကွယ်ရာအရာခတ်သိမ်းမှာအများနဲ့ဘာလို့လဲရှိလဲကြွလာထင်ရှားလေးရှိတယ်ကြွလာပြီးတော့ထင်ရှားလေးကောင်းချီးပေးရဆိုတာထင်ရှားတာပြောတာဖြစ်တယ်ဒါကြောင့်မျက်မှောက်တော်ထင်ရှားတဲ့နေရာကိုပြပါဆိုရင်ဘယ်လိုနေရာမျိုးလဲဝိပ္ပိကိုကိုယ်ချင်းမှာမဟုတ်ဘဲနဲ့ဖယားကိုကိုးကွယ်တဲ့အသက်တာနဲ့နေ့စဉ်သွားလာတဲ့ခရိယန်တယောက်ရဲ့အသက်တာထဲမှာမျက်မှောက်တော်ဟာအကျွမ်းမဲ့ပါဖြစ်တယ်ထင်ရှားတယ်ဘုရားသခင်ကိုနာမှာအတူရှိတာဘုရားသခင်ကိုလမ်းညွှန်နေတာလမ်းပြနေတာဥဆောင်နေတယ်ဆိုတော့ဒီအရာတာကိုကျွန်တော်တို့ရဲ့နာဝိညာဉ်မှာဘာလို့လဲ
ခံစားအားလုံးသိပါတယ်ဘုရားကိုကိုယ်ပဲခါမှာနာဝင်းကြီးလည်း၎င်းသစ္စာနဲ့၎င်းကိုပြောတော့ပြောချင်တာကဲဒီနေ့စုကျေးဇူးကိုရပြီးတော့နေ့စဉ်တမန်တရားရဲ့လမ်းညွှန်မှုတိုင်းခရိယန်အတ္တမှာရှောက်လန်းနေတဲ့ဒုတိယပါဘုရားကိုတမန်တရားနဲ့ကိုယ်ွယ်နေတာဖြစ်တယ်ထိုသူရဲ့အတ္တမှာမျက်မှောက်တော်ပါဖြစ်တယ်ရှိချားတယ်ဘုရားတကယ်စိတ်ဆုံးနေနဲ့ခံစားရတယ်ဟောသူကကျမ်းစာဖတ်ရင်လည်းအသက်မရှင်တဲ့စာအုပ်တစ်အုပ်ကိုဖတ်တဲ့သဘောတရားမျိုးမဟုတ်တော့ဘဲနဲ့တမန်ကျမ်းစာကိုလေ့လာတဲ့အချိန်တိုင်းဘုရားဟောချက်တွေနားထောင်တဲ့အချိန်တိုင်းမှာအထဲမှာဘုရားရဲ့တုတ်ချမှုစကားပြောမှုကိုပါဖြစ်တယ်တွေ့ကြုံပါပဲဖြစ်တယ်အဲ့ဒါကကိုယ်ွယ်ရမှာထင်ရှားတဲ့လက္ခဏာဖြစ်ပါတယ်နောက်မျက်မှောက်တော်ရဲ့နောက်ချက်တစ်ခုမျက်မှောက်တော်ရဲ့နောက်ချက်ဇေယျလက္ခဏာတစ်ခုကဘာရှိလဲဆိုရင်စုတောင်းချက်များကိုနားညောင်းခြင်းပဲဖြစ်ပါတယ်ကျွန်တော်အဖြစ်ပြက်3ခုလောက်ပေးချင်တယ်လူကာ1:73နဲ့9မှာတစ်ချက်ပြီး221ပြီးလို့ရှိရင်ယောနာ2:1ကြည့်အောင်ကောင်းကင်တမန်ကလည်းသာခရစ်ကြောင့်ရှင်ရှိနေတင်ပြုသောပတ္တနာကိုနားခံတော်မူသည်တင်ဤခင်ပွန်အီလိစဘတ်ဒီတာယောက်ျားကိုဖမ်းမိနေထိုသားကိုယောဟန်အမည်ဖြင့်ဖျက်ရ19ကောင်းကင်တမန်ကငါဒီဘုရားခင်ဆံတော်ကိုတောင်းဆတော်အားရတဲ့ဒီကိုလူစေဒီဝမ်းမြောက်စရာအချင်းကိုကြားပြောစီငါ့ကိုစေလို့ကျွန်တော်ကလည်းဆိုရပါတင်ပြုသောပတနာကိုနာခံတော်မူပြီကဲဇာခရီနဲ့အလိရှိဘတ်လင်မယားကအသက်ကြီးပြီအသက်အရွယ်ကြီးတဲ့ဒီသားသမီးပါဖြစ်တယ်မထွန်းကားဘူးကျွန်တော်စဉ်းစားကြည့်တယ်သူတို့အိမ်အောင်ကြပြီးနုပြိုနေတဲ့အချိန်မှာတည်းကကလေးပေးပါလို့နေ့တိုင်းမလုပ်ရလေစတောင်းမှာအထူးသဖြင့်ဇာခရီဆိုဗိမာန်တော်ထဲမှာအခုတော့ဆောင်တော့သူတို့ယုံကြည်တယ်ဗိမာန်တော်ဒီဘုရားသခင်မျက်မှောက်တော်ရှိတဲ့နေရာလို့ယုံကြည်တဲ့ကြောင့်သူ့အိမ်မှာဆုတောင်းတာဗိမာန်တော်မှာဆုတောင်းတာသူကိုလင်းနေတယ်လို့ဘာလို့လဲဒါပေမဲ့ဆုတောင်းနေတာဘာမှမဖြစ်လာဘူးကျွန်တော်ပြောတယ်သူဆုတောင်းချက်ပေါ်မှာတော့မှသူမစွမ်းကားတော့တဲ့အချိန်တိုင်းမျိုးဖြစ်နိုင်တယ်အဲ့ချိန်မှာဘုရားဘာလို့လဲအဖြေဒါကျွန်တော်မျက်မှောက်တော်ထဲမှာပြောတဲ့စကားတွေဟာဘယ်တော့မှအချင်းမဖြစ်ဘူးအချိန်တန်တဲ့ကာလမှာဘုရားသခင်တက်တည်ချုံမှုပါဖြစ်တယ်ဒါကြောင့်ဆုတောင်းချက်ကြကိုမျက်မှောက်တော်ကအမြဲတမ်းပါလို့မယ်နားညောင်းတယ်အဖြေပေးတယ်ဟုတ်ပြီနေ့ရက်27တိအဲ့မှာလည်းတွေ့ရမယ်ဒါဝိရဲ့အသက်တာအစ္စရေးနိုင်ငံမှာအစာခေါင်းပါတဲ့ခါမှာဒါဝိဘုရားကိုဆုတောင်းတယ်ဖတ်ပေးပါဘုရားဒါဝိလက်ချက်နဲ့တုံးနှစ်ပတ်လုံးအစာအာဟာရကောင်းပါခြင်းပြီးဒါဝိဒီထာဝရဘုရားကိုမြှောက်တယ်ထာဝရဘုရားကဒီဘောင်ကိုလူကိုတတ်တော်ဆိုလို့နေသူအသက်ကိုတတ်တော်ဆိုလို့အမျိုးကဒီအမှုကြောင့်ဒီလူမျိုးတော်ကိုမေးလျှောက်ရင်မိန်တော်မူ၏ဟာလေလုယာအာမင်ဒါမေးလျှောက်နေဆိုတာဒါပဲဘုရားဆုတောင်းတာမိန်တော်မူတယ်ဆိုတာဘုရားကဆုတောင်းချက်ကိုနားညောင်းတာအဖြေပေးတာဆိုတော့သူကြုံရတဲ့ပြဿနာနဲ့ပတ်သက်တဲ့တိကျသိထားတဲ့အဖြေကိုဘာဖြစ်လဲဒါဝိရတယ်ဘာလို့ရလဲမြတ်မောက်တော်ထဲမှာဘာလို့လဲဘုရားကစကားဘုရားနဲ့တခုတွေ့ရင်ဆိုင်အသက်ရှင်ပြလိုက်အဲ့ခါမှာအချင်းချင်းမဖြစ်ဘူးဗျအစ္စရေးနိုင်ငံမှာဘာလို့3နှစ်လုံးအစာခေါင်းပါလဲဆိုတဲ့အဖြေကိုသူဘာဖြစ်သွားလဲရပါတယ်ဒါမှကျွန်တော်ရေးပေးမယ်ဒါကတော့ဇာခရီရဲ့အသက်တာမှာတွေ့ရတဲ့အရာဒါကတော့ဇာဝိအသက်တာကဲယောနာကိုကြည့်ရအောင်ယောနာမှာလည်းဓမ္မတော်ရဲ့တိတာထင်ရှားခြင်းကိုသူခံစားရတယ်။သူ့ရဲ့ဆုတောင်းခြင်းမှာတစ်ချက်လောက်ကြည့်ရအောင်။ယောနာကိုခံခြင်းနဲ့ပိုင်းနဲ့တင်းနေနေ။အိုင်ဝန်ဒီမှာနေစီဒေါနာဝိစီယာဒီအာရဘယာကိုခုနေကောင်းတယ်။ဟုတ်တယ်။အာဒီယောနာပြောတယ်အာရဘယာကိုဟိခေါ်၍ငါစကားကိုကြားတယ်။ဂျာရဘယာကိုဟိခေါ်၍ငါစကားကိုကြားတော်မူ၏။ဟိခေါ်ရဆိုတာဆုတောင်းတာကြားတော်မူတယ်ဆိုတာဘုရားသခင်ဘက်ကမလုပ်ကြဘူး။ဒါကြောင့်စဉ်းစားမယ်နော်။တရားကဗိမာန်တော်ထဲမှာဒီဒါဝိကတော့မျက်မှောက်တော်ဘယ်နေရာမှာရှာလဲဆိုတော့ကြားတာမှာတော့ဖတ်တမ်းမတင်ထားဘူး။ဒါပေမဲ့ဖြစ်နိုင်တာဗိမာန်တော်မှာဖြစ်ဖို့ရှိတယ်။ယောနာစေဘမလဲ။ဘုရားသခင်က only present ဖြစ်တယ်လေ။သူ့ကိုဘယ်နေရာကမှဆိုမလုပ်ရတယ်။အသင်းတော်ရဲ့ဆုတောင်းခန်းမှာဆုတောင်းမှာဘုရားမျက်မှောက်တော်ရှိတာမဟုတ်ဘဲနဲ့မိယထာကရုပ်စွာအဆုံးအိမ်မှာရှိတဲ့ဟလာ
အိမ်သာထဲမှာပြင်နေဘုရားသခင်မျက်မှောက်တော်ဘာလို့လဲမျက်မှောက်တော်နေရာတိုင်းမှာရှိတာဒါကျွန်တော်တို့ကမျက်မှောက်တော်ကိုနေရာဒေသတစ်ခုနဲ့ခြံစည်းရိုးခတ်လိုက်တာမဟုတ်ဘဲနဲ့ဘယ်လိုခံစားဖို့လဲဘုရားမျက်မှောက်တော်နေရာတိုင်းမှာဖြတ်ချက်ထားတယ်ဒါကြောင့်မျက်မှောက်တော်ရဲ့သိတာချင်းကဘယ်နေရာမှာမဆိုပါဖြစ်တယ်ဖြစ်နိုင်တယ်ဒါကြောင့်ကျွန်တော်တို့ကတတိချက်ဖို့ကကျွန်တော်တို့ကိုးကွယ်နေတဲ့ဘုရားသခင်မျက်မှောက်တော်ကဆုတောင်းချက်များကိုနားညောင်းတဲ့ပုံစံနဲ့အရင်သိတာထင်ရှားလေးရှိတယ်။ကဲနောက်တစ်ခုကြည့်အောင်။နောက်မျက်မှောက်တော်ရဲ့ထင်ရှားတဲ့နောက်ထပ်ပုံစံတစ်ခုကိုကျွန်တော်ဖော်ပြချင်တယ်။နောက်ထပ်ပုံစံတစ်ခုကအမှုရောက်သောကာလ၌နှစ်သိမ့်မှုပေးခြင်းဖြစ်ပါ။နံပါတ်9အမှုရောက်သောကာလ၌နေသိမ့်မှုပေးခြင်းကျမ်းစာလေးပေးခြင်းပါတယ်ယောရှု1 5 ကဘာဦး15 1ယောရှု1 5 ကဘာဦး15 1ပြီးစာလံ46 1အဲ့မှာအမှုရတဲ့ကာလမှာမျက်မှောက်တော်ဟာကျွန်တော်တို့ကိုနှစ်သိမ့်တဲ့ပုံစံနဲ့အမေရိကန်တိတာထင်ရှားလေးရှိတာပဲဖြစ်ပါတယ်ယောရှု1 5ပတ်ပေးပါဒီကာလပတ်လုံးသိရှိမှဘယ်သူမှမခံရနိုင်ရမောရှိတဲ့သူရှိတဲ့သူတင်တင်ကသူရှိလိမ့်မည်ငါသည်တင့်ကိုမစွတ်သိပြည့်ကြကဘာဦး15 1ထိုနောက်မှဗျာဒိတ်တော်အဖြစ်သာဝရဘုရား၏နှုတ်ကပတ်တော်သည်အာဗြဟံတို့ရောက်၍အချ ချင်း င်း အ အာ ဗ ဗြ ရ ဟံ န်ဆိုရင်လည်းငါသည်တင်းအဝေပါပါရှိတင်းရဲ့အကျိုးစီအလိုရှိတာ၏ဘိတော်မူနေဟုတ်ပြီယောရှုဖြစ်ဖြစ်မှာယောရှုကဘာအမှုရောက်လဲယောရှုရောက်တဲ့အမှုကဘာလဲဝိညာဉ်ရခေါင်းဆောင်ဝိညာဉ်ရဖခင်ဖြစ်တဲ့မောရှေဘုံတော်ဝင်စားသွားပြီလေဘင်းခိုင်မာတဲ့အမျိုးလို့ပြောတဲ့တစ်တေကလူမျိုးတွေဘာလို့တော့ဥဆောင်သွားတော့ဒါတကယ်ခက်ခဲတဲ့ကိစ္စပါတစ်ဖက်ကလည်းပြောမယ်ဆိုတစ်တေကလူမျိုးကိုဥဆောင်တဲ့အစားအိတ်နေတဲ့ကြားရဲ့အမိကိုပဲဘာလုပ်မလဲသွားဆွဲရင်တော့လည်းသက်သာအောင်မယ်ကျွန်တော်ချင်းတယ်တော်ကိုကျမ်းစာမှာပြောတယ်လေမင်းတို့ကကြီးဝါမျက်နှာရှိတယ်တန်လေဘင်းရှိတယ်ပြည်လစားနှစ်ဖူးရှိတယ်လေဘင်းခိုင်ပါတယ်ဂျူးလူမျိုးကအမတန်မှပါဖြစ်တယ်သူနေဆုံးမလို့မရဘူးတော်ကိုကျွန်တော်ချင်းတယ်ဂျူးလူမျိုးကိုဥဆောင်နိုင်တဲ့ဂျူးကောင်းဆောင်တယောက်ကတော်လေးကိုအောက်သက်ချီပြီးတော့မှတော်ကိုအဖို့တော်ကို brokenness ကျိုးပဲ့ချီမွားတဲ့ကောင်းဆောင်တွေဗျတချို့ကအဲ့လိုပုံစံဒါကြောင့်ပြောမယ်ဆိုရင်မောရှေတည်ပြီးအုတ်ချုပ်ရေးဇက်ခုံမှာခေါင်းဆောင်ဖြစ်လာတဲ့အခါမှာသူ့ရဲ့ကြီးမားတဲ့စိန်ခေါ်မှုပြောမယ်ဆိုရင်အမှုရောက်တာသူများအမှုရောက်တာထောင်ထဲကြတာယောရှုအမှုရောက်တာခေါင်းဆောင်ဖြစ်တာဘာလို့လဲဥဆောင်ရမယ်ဒါမှခက်ခဲကြည့်လေအသားမစားရရင်လည်းတိမ်လုံးကိုယ်အိမ်ရှိမှထွက်ပြီးငိုကြတာကိုစဉ်းစားကြည့်။ကောင်းချင်တာတော့ခံစားရတယ်နော်။နောက်ချင်တာပဲပါတော့လေ။သူတို့တောင်းတဲ့အမဲသားကိုကျွန်တော်ကျွေးရအောင်ကျွန်တော်တို့ကိုကိုယ်ဝင်ဆောင်ထားတာလည်းမဟုတ်ဘူးဘုရားကပြောတယ်လေ။ကိုယ့်ရဲ့စင်ရဲ့ကြီးကိုမကြည့်မမြင်ချင်တဲ့အတွက်ကျွန်တော်အသက်ဝင်ကြီးကိုရုပ်သိမ်းမှာပို့တော့မောရှိတော်မှာပေးခြင်းစောနဲ့အဲ့လောက်ဆိုတော့အဲ့လူတွေရဲ့ပုံသက်တွေကိုဘယ်လိုမြင်ထားပြီးသားလဲ။ယေရှုရှိတာမောရှိလက်ထောက်လုပ်နေတယ်ပါစဉ်းစားမယ်။မလေးငါတိတ်တိတ်ကလူမျိုးကောင်းဆောင်လုပ်ရမှာတော့မလွယ်နဲ့။ကောင်းတိနေပြီလေသူဆရာနဲ့သူလက်တွဲတဲ့အခါမှာအခုသူကောင်းဆောင်ဖြစ်တဲ့အခါမှာဘုရားကသိတော့ပါတော့လေ။မောရှိနဲ့အတူရှိတဲ့ကလေးနဲ့အတူရှိမယ်။မကြောက်နဲ့စိတ်တက်မကြနဲ့ဘုရားသူအကြီးကျယ်စိတ်ကရေးရတိဆောက်ပေးတယ်။ဒါကြောင့်ဘုရားရဲ့နှမောက်တော်ကကျွန်တော်တို့အမှုရေးတဲ့ချိန်တဲ့ခါမှာအများနဲ့ကျွန်တော်တို့ဘာလုပ်လဲ။နောင်တစ်ခါမှလည်းပေါ့လေအမှုရောက်သောကာလမှာရေတိုင်းလူတွေကတော့ဘာလုပ်တတ်လဲ။ကျွန်တော်ရန်ကုန်မှာခဏခဏမြင်ဘူးတဲ့။နေမှာဗျာပြဿနာဖြစ်ပြီးတော့မှခြံကိစ္စနေကိစ္စတွေပေါင်နာတဲ့ကိစ္စတွေနဲ့အမှုဖြစ်ပြီးအမှုရှုံးတယ်။အယူခံဝင်ဖို့အတွက်တိုင်းအဆင့်ခရိုင်အဆင့်ရန်ကုန်မြို့ကိုတက်လာတယ်။အမျိုးတွေအိမ်မှာတဲမဲ့ခါမျိုးတွေကဘာလုပ်လဲ။မင်းတို့ကအမှုဖြစ်နေတာအပူကောင်းနေ။မင်းတို့အမှုဖြစ်တာငါတို့အိမ်မှာလာတဲငါတို့ကခိုက်တယ်။ဒါမှယုံကြည်သူတွေပြောတဲ့စကားတော့ဒါကြောင့်မင်းတို့နိစ္စရဘာသာရေးအဆောက်အအုံမှာသွားတဲပါမင်းတို့အမှုအရေးတွေအားလုံးလွတ်ပြီးတော့မှမင်းတို့အေးချမ်းတဲ့လူဖြစ်မှာငါတို့အိမ်အချိန်မှာလာနေပါဘာလို့ကတို့ရဲ့ကိုယ်ကိုယ်ယုံကြည်မှုရဒီအပူတွေကိုအိမ်မှာခေါ်တိုင်းဘာဖြစ်လဲကိုမိသားစုမှာဘာဖြစ်လဲမရှိဘူးကြောက်တယ်ဘာလို့အမှုတရားဆွဲနေတိုင်းပါလေအမှုအရေးအဲ့တို့အရကြောက်တယ်တော့ရုံရောက်ခိုက်ရောက်တဲ့လူကရန်ကုန်မြို့မှာဆိုရင်မယုံကြည်သူအိမ်မှာတဲဖို့ဆိုမလိုဘူးတော့မယုံကြည်သူတွေကအသေးကြောက်တယ်ဘေးရကြတဲ့ခေါ်တာချင်းချောင်းမကယ်နဲ့တော့ဒုက္ခရောက်ဆိုတော့ဒီနေ့ပြောချင်တာဖယားတော့မဟုတ်ဘူးတော့ဖယားတော့ဘာဖြစ်လဲ
လူကတော့လူသားလာပြဿနာမခေါ်လာဘဲနဲ့ပြောပြီးဘုရားရှင်ကလူလဲလားမင်းရဲ့ပြဿနာအားလုံးလည်းရှိလားငါဘာလို့ပြင်လဲဖြေရှင်းပေးမယ်ဘုရားရှင်ကမှဘုန်းကြီးပါပဲအခုဆိုရင်ယောရှုအမှုကြုံနဲ့ဘုရားပါပြောတယ်မကြောက်နဲ့စိတ်မပြတ်နဲ့ကဲကဘာဦး15တက်မှာအာဗြဟံမကြုံနဲ့အာဗြဟံလို့ဘုရားသခင်ဘာလို့ကဘာဦး15တက်မှာဒီလိုစကားတွေပြောရတာပြတ်ပြီလား ကိုနောက်မှရတဲ့တော်အားဖြင့်သာဝရဘုရား၏နှုတ်ဘက်တော်သည်အာဗြဟံတို့ရောက်၍အရှင်အာဗြဟံဆို၍နာတိဤအဖွေကဖြစ်ဤအကျိုးဒီအလွန်ကြီးလာ၏ဟုမိန့်တော်မူ ကဲအာဗြဟံကိုဘုရားသခင်ကနှစ်ခုပြောတယ်ဗျာလုံခြုံမှုနဲ့ပတ်သက်ပြီးစကားပြောတယ်လုံလောက်မှုနဲ့ပတ်သက်ပြီးစကားပြောတယ်လုံခြုံမှုနဲ့ပတ်သက်ပြီးပြောတဲ့စကားပါလေငါဟာသင်ရဲ့အဖွေကလုံလောက်မှုနဲ့ပတ်သက်ပြီးပြောတဲ့စကားမင်းအကျိုးမင်းရတဲ့ဆုလက်ကကြီးရယ်ဆိုတာဘာလို့လဲကဘာဦး15အတိုက်ရဲ့ပြစ်မှာအာဗြဟံကိုဒီလိုစကားတွေပြောရတာကဘာဦးကျမ်းအခန်းကြီး14ကြောင့်ပဲဖြစ်ပါတယ်14မှာဘာဖြစ်လဲမင်းကြီး၄ပါးနဲ့မင်းကြီး၅ပါးစစ်ဖြစ်တယ်ဘယ်လိုရှုံးလဲဘယ်လိုနိုင်လဲဟမ်ဘာလဲ၅ပါးရှုံးလဲဒီပါနိုင်တယ် တချို့အဲ့ဒါကိုဘယ်လိုမှတ်တယ်ထင်လဲပညာတိကျမ်း၅ကျမ်းကိုခရစ်ယာန်ကျမ်း၄ကျမ်းကနိုင်တယ်တဲ့အဲ့ဒါတမန်တရားတော့မဟုတ်ဘူးမားရဲ့ဩဝါဒဟုတ်လားမားရဲ့ဩဝါဒချို့ကပြောတယ်မောရှမင်းကြီး၅ပါးကပညာတိကျမ်း၅ကျမ်းကိုပုံဆောင်တယ်ဟာလားဒီမင်းကြီး၄ပါးကခရစ်ယာန်ကျမ်း၄ကျမ်းကိုပုံဆောင်တယ်ပညာတိကျမ်းကိုလည်းယေရှုတရားကိုပူဇော်ပြုတဲ့အဲ့ဒါကဟိုမားရဲ့ဩဝါဒအဲ့လိုပြောလို့ဆိုရင်အာဗြဟံကိုလည်းအဓိပ္ပာယ်ဖွင့်ရမယ်အာဗြဟံအိမ်က338ရောက်ပဲဘာလို့ရတော့လဲကျမ်းစာကအဓိပ္ပာယ်ဖွင့်ရင်အကုန်လုံးဝတ်ဆက်ပဲတော့ဖွင့်ခြင်းနဲ့ဖွင့်ခြံခြင်းနဲ့ခြံလုံးပြဘူးအတွဲလိုက်ဘာလို့ရမလဲဟုတ်တယ်ဆိုတော့မှန်တယ်၄ပါးနဲ့၅ပါးစစ်ဖြစ်တော့လူရှုံးတယ်၅ပါးဆုံးတယ်၄ပါးနိုင်အဲ့၅ပါးထဲမှာဘယ်သူပါသွားလဲဆိုရင်အာဗြဟံဒီလောတာအဖမ်းခံရတယ်အာဗြဟံကိုကျွန်တော်သဘောကျတာကသူ့တူနဲ့အတူတူနေပြီးရန်ဖြစ်တာကိုမကြိုက်ဘူးဗျအတော့ဘယ်လိုလုပ်လဲအတူတူနေပြီးရန်ဖြစ်မဲ့အစားအဝေးမှနေပြီးဆူတောင်းပေးတာပါဖြစ်တယ်ဟုတ်ပါဘူးဟုတ်ပါမယ်အဲ့ဒါကဘာလို့လဲဆိုသူ့တူအခန်းခံတဲ့သတင်းကြားတဲ့အခါမှာသူ့အိမ်မှာရှိတဲ့318ယောက်နဲ့ညတွင်းချင်းပါလို့လေဘာကဲသူ့အိမ်နာချင်းတချို့ခေါ်ပြီးတော့ကဲအဲ့သူ့တူကဲတဲ့အခါမှာသူတို့ကဘယ်လိုရှိတာဘုခေတ္တမှာစစ်နိုင်တဲ့လူကစစ်ရှုံးတဲ့လူရဲ့ပစ္စည်းအားလုံးကိုတိမ့်ပိုက်ပိုင်ခွင့်ရှိတယ်၄ပါးနဲ့၅ပါးစစ်တဲ့အခါမှာ၅ပါးရှုံးတဲ့အတွက်တော့၅ပါးပစ္စည်းက၄ပါးပစ္စည်းအဲ့၄ပါးကိုအာဗြဟံပြန်နိုင်တဲ့အခါမှာ9ပါးလုံးရဲ့ပစ္စည်းကဘယ်ပစ္စည်းလဲအဲ့လိုဖြစ်နေတဲ့အချိန်မှာမလိကိဇေတဲ့အရင်ရပါတယ်ဗျာသူကတကယ်တော့အာဗြဟံစီမှာဘယင်နှစ်ပါးခံတာတော့တော်တော်မင်းကြီးလည်းလာတယ်မလိကိဇေတဲ့လည်းလာတဲ့အခါမှာမလိကိဇေတဲ့ရဲ့ခြေလမ်းကကျွန်တော်ကိုသွက်တယ်ဗျာအာဗြဟံစီအရင်ရောက်တော့အာဗြဟံကိုသူကပွဲတော်မင်္ဂလာကိုပုံဆောင်တဲ့မုန်းတဲ့စတိကြီးတိုက်လိုက်တယ်အဲ့တော့ပွဲတော်မင်္ဂလာကလေကျွန်တော်တို့လာလည်းတော့အနာဂတ်ကာလမှာကြုံတွေ့ရနိုင်တဲ့စုံစမ်းနောက်ဆက်ခြင်းတွေကိုရင်ဆိုင်ကြုံလာကြုံရအောင်ကျွန်တော်တို့ကိုတုံးအားပေးတာတကယ်တော့မလိကိဇေတဲ့နဲ့အရင်မတွေ့ဘဲနဲ့တော်တော်မင်းကြီးနဲ့အရင်တွေ့ရင်အာဗြဟံကအဲ့သွေးဆောင်ခြင်းနဲ့မှာဖြစ်မှာလေကြာဆုံးတော့ဆေဘုတ်ဘုသူကပွဲတော်မင်္ဂလာစားပြီးတော့လည်းဒီဇေတိုက်ကိုဆေဘုတ်ဘုပြန်ပေးတယ်။ဆေဘုတ်ဘုအစားဘုရားသခင်ဘက်ကမဟုတ်ဘဲနဲ့ဒီဘက်ကနောက်ပိုင်းလူပေးတဲ့ဆေဘုတ်ဘုဘုရားသခင်ကအတိမတ်ပြုလိုက်တာ။ဒါတော့ဆေဘုတ်ဘုပေးပါလို့ဘုရားဘက်ကမတောင်းဆိုဘူးနော်။အာဗြဟံကိုလည်းကစစ်ဆောင်မှုခံရတယ်ဖြစ်တယ်။မလိကိဇေတိုက်ပြန်သွားပြီးတော့ချောင်းတော်တော်ကြီးရောက်လာတယ်။ဘာပြောလဲ။ပစ္စည်းတွေအားလုံးရှိပါတူတွေကုန်ပြန်ပေးပါ။လူမသိငွေမရှာဘူးဆိုတော့မယုံကြည်သူကစိတ်ချဝင်ချတာ။အားလုံးစရာတော့တည်တယ်။ဘာလို့ကဘာမှာအရင်အမြစ်ထဲမှာတန်ဖိုးရှိဆုံးအရင်တွေကလူသားတစ်တော်အထွက်တဲ့ကျွန်းသစ်တွေတဘာဝအရင်ဖြစ်တဲ့ကျွန်းသစ်တွေကုန်သွားနိုင်တယ်လူတွေ3ရင်းနဲ့ရေနံ2050ဆိုရင်လည်းအာရှဒီအာရပ်နိုင်ငံတွေမှာရှိတဲ့ရေနံတွေကုန်တော့တယ်2050ဆိုထုတ်ရင်းနဲ့ဘာလို့ရေနံဖြစ်လာတော့နှစ်ပေါင်းများစွာကြာထောင်နဲ့ချီပြီးဒါပေမဲ့ဖြစ်တာကကြာတာထုတ်ယူတာတော့ခဏလေးပဲနော်ကျုံးပင်ဖြစ်လာလို့နေ့150 200လောက်ခုတ်တာကနိုင်ပိုင်းနဲ့မလုပ်ရတယ်ခုတ်ရတယ်အဲ့အရွယ်အခုကျွန်တော်တို့လက်ထက်မှာကျုံးပင်စိုက်ရင်ကျွန်တော်တို့မြေလက်ထက်လောက်မှာအဲ့ကျုံးပင်ရဲ့အကျိုးကျေးဇူးပါဖြစ်တော့ပါတယ်တစ်တော်တွေကုန်နိုင်တယ်ရေနံကုန်နိုင်တယ်တဘာဝကုန်နိုင်တယ်မြစ်ချောင်းအင်းရဲ့ထဲမှာရှိတဲ့ငါးတွေဖားတွေကနန်းတွေမရှင်းဘူးဘာဖြစ်လဲအခုပြောင်းနေတော့အခုဆိုညမှာအကုန်ပြောင်းပြီဒီကတော့ရေတော့ငါးဖားရအများကြီးအခုငါးဖားရဘာမှအင်လီကန်ဆိုလည်းငါးရှာသွားပြီအဲ့တော့အင်္ဂလိပ်ကမှာငါဖိနေရန်ပေါ်တယ်ခုအင်္ဂလိပ်ကမှာငါဖိတဲ့ကောင်ရလို့ရှိရင်ဒါတကယ်ကျေးဇူးတော်ချီးမွမ်းပွဲကြီးကျယ်တော့မယ်ပုံစံငါဖိဆိုတာရှမ်းပြည်ရဲ့ဒေသအားလို့ဒါပေမဲ့တလားပြည်ကနေအင်္ဂလိပ်ကထဲမှာအများကြီးဝင်သွားတဲ့ခါမှာတလားပြည်ကတွေ့တဲ့ကြအကုန်စားတာပေါ့ငါဥတွေလည်းစားတော့မျိုးရင်းဖြစ်တဲ့ရှမ်းပြည်နယ်ကပေါက်တဲ့ဒေသခံ၅မျိုးဖြစ်တဲ့ငါဖိကဘာဖြစ်သွားလဲတော့တောက်ပြသွားဒါပေမဲ့လူသားအရင်ကကတော့ဘယ်တော့မှကျွန်တော်မြန်မာပြည်ကတော့လူသားအရင်ရန်ချမ်းသာတယ်အားကြောင့်ထိုင်းတို့မလေးရှားတို့စင်ကာပူတို့ကမြန်မာနိုင်ငံသားတွေ
မြန်မာနိုင်ငံထဲကိုပြန်ပြီးအလုပ်ပြန်လုပ်ပြီးဒီမှာရှိတဲ့လုပ်ငန်းတွေကိုစွန့်ပစ်တော့မှာတို့အရန်ကြောက်တယ်အဲ့လိုမြန်မာနိုင်ငံသားတွေကကျွမ်းကျင်လုပ်သမားအဆင့်ပါဖြစ်တယ်အများကြီးဒီတိုက်ဆောက်တာလို့ပါလေတန်ချီတန်ခွေးတို့ပိုက်ဆက်တာတို့အလူမီနီယံတို့ပဲတကယ်အဲကွန်တို့ပါတော့ဗါလဲဆရာကြီးတွေပဲအဲ့ဆရာကြီးတွေကိုသူဆုံးရှုံးမှာပါဖြစ်တယ်ကျွန်တော်နိုင်ငံဟာလာအရှိတောင်အရှောက်မှာတိုးတက်တဲ့နိုင်ငံဖြစ်ရင်အားလုံးကမြန်မာပြည်မှာမိသားစုနဲ့ခွဲပြီးတော့ရတဲ့ပတ်စံနဲ့မိသားစုနဲ့နေပြီးရတဲ့ပတ်စံတသိန်းလောက်ကွာအားလုံးမြန်မာပြည်ကြမှာတော့ဒီမိသားစုလွန်ရတဲ့ဝေဒနာကြီးကိုခံစားပဲနဲ့မိသားစုနဲ့အတူတူနေပြီးရလာနေတဲ့တင်းတော့တင်းနဲ့ဘာလို့မလဲအဲ့လိုပြန်လို့ရတော့ကျွန်တော်ရှင်နေဟွာပြီလူသားအရင်ဖြစ်တရားပမာများမှာလေကျွန်တော်တို့ပြောတယ်မြန်မာအုံနောက်ကတိတ်မသုံးပါဘူးအများကြီးသုံးဖို့ကြံနေတယ်တခြားနိုင်ငံအုံနောက်ကသုံးတာအများများတော့တိတ်မကြံတော့ဘူးဗျမြန်မာနိုင်ငံအုံနောက်ကလက်လက်ဆက်ဆက်ကြည့်တော့ကျွန်တော်တို့ကလူသားအရင်မြင့်အခုတော့မကြီးပါတော့လေလူပြန်ပေးပါပစ္စည်းအဲ့တော့တော်မျိုးရဲ့စီးပွားရေးလုပ်ငန်းကမတရားသုံးနေလို့ကိစ္စကနေရတဲ့ပတ်စံတော့ပြည်စားလုပ်ငန်းကရတဲ့ပတ်စံမျိုးတွေကမတန့်ရှင်းဘူးအာဗြဟံကပြောတယ်ခဏကျိုးတစ်ချောင်းမှာမင်းစီရချင်းချင်းကျိုးတက်နေတာမရှိဘူးလို့ပြောတယ်ဒါပေမဲ့လူကလူပဲဗျပေးတော့မှမရှိပေမဲ့ညင်းပြီးမှအိမ်မှာသွေးအေးနဲ့ပြန်နေတဲ့အခါမှာလွတ်တဲ့ငါးဖြစ်နေတယ်အာဗြဟံအိမ်မှာပြန်နေတော့စိတ်မကောင်းဖြစ်နေတယ်တော်တော်မင်းကြီးပေးတဲ့အရာကိုယူလိုက်ရင်အခုစီငါဘယ်တော့ချမ်းသာမှာမယူလိုက်တော့ဘာဖြစ်လဲငါတုံရင်းလုပ်ပေးမယ်ပြီးတော့ဗာစဉ်းစားတယ်မင်းကြီးလေးပါငါတူကိုကယ်ချင်တဲ့ဇုံနဲ့ငါတီးထလိုက်တယ်အခုချိန်မှာသူတို့ပြန်လာတိုက်ရင်လူများလူကသွေးပူတဲ့ချိန်တော့ကျွန်တော်မြင်ဘူးတယ်အသက်80ပွားကြီးတောင်မှအိမ်ကဗီဒီယိုထမ်းပြီးတော့မီလို့အော်တဲ့ခါမှာချက်ကြီးကိုကြော်တယ်တော့ဗီဒီယိုကြီးထမ်းပြီးတော့အဲ့မီးလောင်ပြီးမှအန်တီရေးပြန်ကြော်ပြမှာမကြော်တတ်တော့ဘူးဗျအထဲမှာခွန်အားတော့ဖြစ်တယ်တချို့ခွေးလိုက်ကြရင်ကြော်တယ်နောက်ချိန်ကိုကြော်တယ်ကြော်တယ်ဒါကြောင့်ကျွန်တော်ခန္ဓာကိုယ်ထဲမှာအသုံးမပြုဘဲနဲ့အောင်းနေတဲ့ energy တွေအများကြီးရှိတယ်တော့အဲ့ဒါတွေအသေးရှင်နေတဲ့ကြုံလိုက်ပါဖြစ်လာဟုတ်6ปีလောက်ပဲကြော်ပြလိုက်တာပဲအကျွေးလေးခုံလာပဲဆိုတော့အာဗြဟံလည်းကျွန်တော်ထင်တယ်တူဆိုတဲ့ဇောနဲ့တော့ဘာလို့ပြလိုက်အော်ပြန်စဉ်းစားတော့ဟာငါလုပ်တဲ့ကိစ္စတော့ကြောက်စရာဟုတ်တယ်ဘာလို့မင်းကြီးလေးပါးကစစ်ရှုံးနေမယ်ဒီကောင်တွေကအများနဲ့ကလေးသားချီတာဝဒနာပါတော့ပြန်ပြီးမလုပ်နိုင်ဘူးအာဗြဟံမိသားစုနဲ့အေးရအေးကြောက်နေတဲ့အချိန်မှာမင်းကြီးလေးပါးနဲ့စစ်တပ်ကဝုန်းမနဲ့ရောက်လာမလုပ်နိုင်ဘူးမြန်မာစကားမှာရှိတယ်လေပြုသူအသေးဖြစ်သူအဟောင်းလို့ပြောတာနိုင်တဲ့လူကမေ့နေမယ်ရှုံးတဲ့လူကရှုံးမယ်ဒါအာဗြဟံကစဉ်းစားတယ်လုံခြုံမှုအတွက်မင်းကြီးလေးပါးကိုပြန်ကြောက်နေတဲ့အချိန်မှာလုံလောက်မှုအတွက်တော်တော်မင်းကြီးပေးတဲ့ပတ်စံတွေကိုမယူပြီးတော့နောက်ကအကြီးကျယ်အဲ့ချိန်မှာဘုရားကတော့လေအချင်းအာဗြဟံဆိုရိတ်ငါဟာတင့်ရဲ့အခွင့်အရေးဖြစ်တယ်မင်းကြီးလေးပါးကိုကြောက်နေလို့ပြောတာမင်းရမယ်အကျိုးကကြီးတယ်ဆိုတာတော်တော်မင်းကြီးပေးတဲ့ဟာကိုမင်းမြင်နိုင်ပြီမင်းထိုက်ရမယ်ကောင်းကြီးဒီချက်တော့အမှုရောက်တဲ့ကာလမှာအာဗြဟံကိုပဲဖြစ်ဖြစ်ယောရှုကိုပဲဖြစ်ဖြစ်ရှင်ပါလို့တယ်မြန်မာတော့အာဘိနဲ့တိတ်လာမနဲ့တိတ်လာနောက်46မျိုးလို့ဆန္ဒလိုက်တဲ့ဖတ်ပေးပါ好了，别的我都考虑要去花个比较贵，不要低价吧，出的便宜，马上就将天下来西。ဘေးရောက်ဒီကာလမှာဘလို့ဖျားမယ်出的便宜，ဟုတ်ပြီဒါကြောင့်အာဗြဟံတက်တာမှာလားတွေ့ရတယ်ယောရှုတက်တာမှာတွေ့ရကဲနံပါတ်ဒါကြီးပုံမှန်ရေးလိုက်တော့ကျွန်တော်ရအောင်စမ်းတော့ကာကြီးကိုကျွန်တော်ဘယ်လိုကောင်းစဉ်ပေးထားလဲဆိုရင်မျက်မှောက်တော်ကကောင်းကြီးပေးတဲ့အမှုရာအဖြစ်ထင်ရှားတာဖြစ်ပါတယ်။ကျမ်းစာကတော့တမန်တော်2:25နဲ့တမန်တော်2:28တမန်တော်2:25တမန်တော်2:28ခကြည့်ရအောင်ထို့သူကိုအကြောင်းပြုတဲ့ဒါဝိဒ်မင်းကငါဒီသာရဘုရားကိုအစမပြတ်ညမောပြုပြီးအကြောင်းကငါလည်းအခမ်း၌တည်ရှိတော်မူပြီးဖြစ်ငါဒီလှူရှားခြင်းမရှိရငါဒီလှုပ်ရှားခြင်းမရှိရဆိုတော့ပြောတာငြိမ်သက်နေတာပြောတာဘုရားမျက်မှောက်တော်ဒါဝိဒ်ရဲ့သူရှိလို့တော့ဒါဝိဒ်သက်တာမှာစိုးရင်ပူပန်မှုတွေမရှိနေတဲ့ဘာဖြစ်နေလဲဒါတော့ငြိမ်သက်ခြင်းဒီဘုရားသခင်ပေးတဲ့ကောင်းကြီးထဲကဘာဖြစ်လဲအမှုရာတစ်ခုပြောချင်တာငြိမ်သက်ခြင်းကောင်းကြီးကိုလူခံစားရတယ်ဒါကြောင့်အတ္တတာမှာစိုးရင်စရာတွေပြည့်နေနေပြီပဲငြိမ်သက်တယ်ဆိုတာဘုရားသခင်ပေးတဲ့ကောင်းကြီးကိုမျက်မှောက်တော်ကနေတစ်ဆင့်ကျွန်တော်ဘာဖြစ်တာလဲခံစားနေရတာဖြစ်တယ်ကဲကြည့်ရအောင်28မျက်နာတော်ကိုဘုရားတော်အားဖြင့်ဘုရားတော်စိတ်နှင့်ကျွန်ုပ်ကိုပြည့်စုံစေတော်မူလိမ့်မယ်။ဘာကိုခုမြင်လာလဲ။ခုနကမျက်နာတော်ဆိုတော့ကျွန်တော်ပြောလို့လေ။ကျမ်းစာမှာပြောတယ်မျက်နာတော်ဆိုတာမျက်မှောက်တော်အတွက်သုံးဆွဲတယ်ပါလေ။တင်ကြတာပုံရိပ်တွေဖြစ်တယ်။ဆိုတော့ဒါဝိဒ်ဒီဖယားမျက်မှောက်တော်ထဲမှာအသက်ရှင်တဲ့အခါမှာငြိမ်သက်ခြင်းခံစားရတယ်။
ဝမ်းမြောက်ခြင်းဒါကြောင့်ဘုရားသခင်ရဲ့မျက်မှောက်တော်ဟာကျွန်တော်တို့ကိုအများနဲ့ကောင်းချီးပေးတယ်ညီသက်ခြင်းခံစားစေခြင်းအပြင်ကောင်းချီးပေးတယ်လို့ဝမ်းမြောက်ခြင်းခံစားစေခြင်းအပြင်လည်းမလုပ်နဲ့ကောင်းချီးပေးတာဖြစ်ပါတယ်ကဲနောက်ဆုံးတစ်ခုကြည့်အောင်နံပါတ်5မျက်မှောက်တော်ကအခုကျွန်တော်တို့ပြောတဲ့အခါမှာဘာတွေပဲပြောသွားတယ်အပေါင်းနေပဲတော့အဲ့လိုမျက်မှောက်တော်ကအနှုတ်လုပ်တယ်လို့ကျွန်တော်ဆိုလိုတာဟုတ်ပြီနဲ့မျက်မှောက်တော်ကကောင်းတဲ့ဘက်ကလည်းအလုပ်လုပ်တယ်လို့မကောင်းတာကိုလည်းတရားစီရင်တဲ့ဘက်ကဘာလုပ်လဲအလုပ်လုပ်တယ်နံပါတ်5ကတရားစီရင်ခြင်းတမန်တော်9:4တမန်တော်9:4တမန်တော်9:9တမန်တော်9:4တမန်တော်9:10ကြည့်ရအောင်ထိုမြေရှိစဉ်တွင်ကိုပိုင်ဒီမဟုတ်တော့ရောင်းရတော့အဖို့ဒီကောဥစ္စာဖြစ်ဒီမဟုတ်တော့အဘယ်ကြောင့်ပြုလုပ်ကြံစီသည်နည်းလူကိုယ်တာမှုတာပြောပြီးမဟုတ်ဖျားခင်ကိုလည်းမှုတာပြောပြီးပေပြီးဆို၏ထိုစကားကိုကြားနှင့်အာနာနိဒီလဲ၍တည်သည်ထိုအကြောင်းအရာကိုကြားတော်သူအပေါင်းတို့သည်အလွန်ကြောက်လန့်ခြင်းကိုရောက်ကြ၏တမန်တော်9:10ပေတရုကလည်းသာရပြ၏ဝိညာဉ်တော်ကိုစုံစမ်းပြီးသဘောတူနှင့်အဘယ်ကြောင့်ကြံစီကြသည်ရှိရှိတော်ဤခင်ကိုလူတော်သူတို့၏ခြေသည်ကာမမရှိသည်ဖြစ်တဲ့ကိုယ်လည်းစောက်သွားလေဦးမည်ဆိုတော့ဟုတ်ပြီတမန်တော်ဝတ္ထုခန်းကြီး9လောက်မှာဂျူးလူမျိုးတွေကခံစားနေတယ်နိုင်ငံတော်ဒီမနက်ဖြန်တဲ့ဘက်ခါမှာတီထောင်တော့မယ်လို့သူတို့ထင်တဲ့အတွက်ကြောင့်ယုံတဲ့အတွက်ကြောင့်ရှိသမျှဥစ္စာပစ္စည်းတွေအားလုံးကိုရောင်းပြီးတော့တမန်တော်တွေချင်းမှာငွေကြီးကိုဘာလုပ်လဲသွားပုံပေးနေတဲ့အချိန်တိုင်းဒါသူတို့ရဲ့ theology ကြောင့်ဖြစ်တာနော်အဲ့ဒီအတွက်ကြောင့်နောက်ပိုင်းမှာသူတို့အကြီးတဲ့ပြဿနာဖြစ်တယ်ဗျာနောက်ပိုင်းမှာသူတို့တမန်တော်တို့ကစက်တွေပါရောက်တဲ့ခါမှာယေရုရှလင်မှာရှိတဲ့ခရိယန်တွေကဆင်းရဲသွားပြီးတော့ဥရောပကခရိယန်တွေကငွေကြေးပါလို့ရတယ်အဲ့ဒီပြဿနာကြောင့်သူတို့ဘယ်လိုရှင်းတာလဲခရစ်တော်ဒီမနက်ဖြန်တဲ့ဘက်ခါပဲနိုင်ငံတော်တီထောင်တော့မယ်လို့တစ်ထောင်ကာလကြီးချက်ချင်းဖြစ်လာတော့မယ်လို့သူတို့ယုံတဲ့အတွက်ကြောင့်အဲ့လိုလုပ်ပြီးတာအဲ့ဒီခါမှာဘယ်လိုလဲပါအဲ့ဒီခါမှာ popular ဖြစ်နေတာပါပဲကိုပဲမိသားစုရေခွက်ရောက်ပြီးတရားရခိုင်တော့လူလိုက်ပြန်ပြီဒီကမိသားစုရေခွက်ရောက်ပြီးတရားရခိုင်တော့လူလိုက်လာပြီနေခွက်ရောက်ပြီးလူတဲ့ဟာကသူတို့အတိုင်းဝိုင်းမှာ popular ဖြစ်နေတယ်အဲကြောင့်အာနေလေးရှိပြီတွေလည်းခရိယန်လောကရဲ့ဟာလာဒီနိုင်လုံးကြီးထဲမှာငါတို့လင်များလည်းပါမယ်ကွာဆိုဒီဘက်ကဘာလုပ်လဲရှောင်းဒါပေမဲ့အားလုံးမပေးချင်ဘူးပြောတာတိတ်တရားရရင်50လောက်ဘုံထားချင်50လောက်လုပ်ချင်တယ်ဒါတော့တမန်တော်တွေကအကုန်ပေးရမယ်လို့ဥပဒေမပြတတ်ထားဘူးစေတနာရှိသလောက်ပေးဒါတော့ဘာလုပ်ချင်လဲအကုန်လူတယ်ဆိုတဲ့နာမည်ကောင်းတဲ့လူချင်တယ်ကိုယ့်အတွက်လေးလည်းနည်းနည်းတော့ဘာလုပ်ချင်လဲအဲ့ဒါဘာလုပ်တမန်တော်ချင်းမှာတောက်ပုံပြီးဒါကျွန်တော်တို့ရောင်းလို့ရတဲ့ပတ်စံအကုန်ပါဒါပေမဲ့တခြားဝင်တော်လေးလို့မျက်မှောက်တော်ထည့်စားလို့မရဘူးဗျအဲ့ဒီကိစ္စကြောင့်သူခင်မွန်းတယ်အရင်ဆုံးတယ်ခင်မွန်းတယ်ကိုအတုပသွားပို့တယ်ပြန်လာနေကြပြီအဲ့ချိန်မှာဇနီးတဲ့ကိုပေတုကမေးတယ်အကုန်လဲလားမိမလည်းဟုတ်ကဲ့အကုန်မှာထပ်နေတယ်ဘာလို့လဲမင်းယောက်ျားကိုအတုပသွားချတဲ့လူတွေရဲ့ခြေထောက်ကအခုပဲရောက်လာပြီမင်းကထပ်ပြီးတော့တိုင်းဆောင်သွားလို့သူလည်းထပ်သေးတော့တယ်ဒါသူတို့ဘောင်းငယ်နေပဲနော်တောင်းနေရအောင်ကျွန်တော်ဒီနေ့ရောက်တော့တွေ့မှာပဲဒါပေမဲ့မျက်မှောက်တော်ရဲ့တိတာချင်းပြောချင်တယ်မျက်မှောက်တော်ကိုမထင်နဲ့မြင်ဒီလိုများတချို့ပြောတာကျွန်တော်အရင်လန့်နေကြတချို့ကကယ်တင်ချင်းစိတ်ချမှုကိုဘလောက်တောင်အလွန်အကဲပြောလဲဆိုရင်ကျွန်တော်တဲ့သူများသားမယားကိုပြစ်မှားနေတော့မှပြစ်မှားနေရင်တန်လန်းနဲ့ချီဆောင်ချင်းနိုင်ရင်တော့မှကျွန်တော်ပါမှာပဲသူအဲ့တော့ပြောတယ်နော်ကယ်တင်ချင်းစိတ်ချမှုကိုသူကဘာလုပ်လိုက်တာရှမ်းကိုဦးစားပေးလိုက်တာဗျာကဲဒီကိစ္စကိုသူရဲ့ကလေးစိတ်ချမှာဘယ်တော့စိတ်ချလဲဆိုတော့ဒါပေမဲ့တော့ကြောက်စရာကောင်းတယ်နော်ဖျားခင်ရတယ်လို့ခွင့်ပြုပါကျွန်တော်တစ်ခေါက်ကြားဘူးလေဖိလစ်ပိုင်နိုင်ငံသတင်းစာတစ်စောင်မှာဘာပါလာလဲဆိုရင်စီနီယာပါစတာတယောက်က Sunday School ဆရာမတယောက်နဲ့မတရားတော့နေလို့ပြုတာဒါတင်းဆရာမမိမရှိတယ်နော် Sunday School ဆရာမကအပြုဒါပေမဲ့တင်းဆရာနဲ့Sunday School ဆရာမကအမြဲတမ်းဟိုသူများကြွေရမှာကျွန်တော်ဟိုတယ်ပဲဖြစ်မလားဟိုသူတို့အသေးတော်နဲ့ပတ်သက်တဲ့အခန်းတွေမှာသူတို့အဲ့လိုမတရားတော့နေထုံပြုနေတာဘာမှမသိဘူးနော်နှစ်တော်ကြာနေပြီဒါပေမဲ့ Sunday School အကြီးတန်းမှာရှိတဲ့သမီးငယ်တယောက်ကိုဘုရားကအဲ့ဒါဖွင့်ပြတယ်ဗျာအဲ့သမီးငယ်ကနေနေညညအိတ်တဲ့အခါမှာဆရာနဲ့ဆရာမနဲ့အိယာဘောကမြင်ခွင်းတွေကိုဘာဖြစ်လဲဗီဒီယိုရိုက်သည့်အရာဘာဖြစ်လဲမြင်နေတော့တနင်္ဂနွေနေ့ဘုဒ္ဓဘုရားရှင်မှာသမီးငယ်ကထွက်လာပြီးတော့မှဆရာနဲ့ဆရာမဒီလိုမျိုးပြစ်မှားစော်ကားပါလို့ပိဋကတ်ကြီးအရှိမဘာလို့လဲတင်းလို့ဆရာလည်းအလုပ်ပြုတ်တယ်ဆရာမလည်းအလုပ်ပြုတ်တယ်
ကျွန်တော်ရဲ့ဆရာပြောပြချက်ရဆိုရင်ဖိလစ်ပိုင်နိုင်ငံရဲ့ဒရင်းစာကောင်းကြီးပိုင်းမှာဘာဖြစ်လဲဘုရားမျက်မှောက်တော်ကမချိမဲ့နေပြုလို့မရဘူးလားသူတို့ဖြစ်တဲ့ကိစ္စကကြိတ်ပြီးတော့ဖြစ်နေတာပါဒါပေမဲ့ဘုရားခင်မှာလည်းဘုရားခင်ကဒုစရိုက်ကိုမျက်ွယ်မပြုဘူးဗျာဒုစရိုက်ကအပြစ်နဲ့အချက်ပါလို့လေစီးဒါကြောင့်ဒီခါကျွန်တော်တို့ကဂျေစုတော်ဆိုပြီးဂျေစုတော်ကိုအရန်စိတ်ချမှုရှိပြီးခါကြရင်လူတွေကဘာလို့ချင်လဲဂျေစုတော်ဆိုရဲဘုရားသခင်ကမဆာချင်မှာအကာအကွယ်ယူပြီးဂျေစုတော်ရဲ့နောက်ွယ်မှာကျွန်တော်တို့ကဇာတိပဂတိကိုလိုလိုက်ဖို့ပါဖြစ်တဲ့ကြိုးစားတတ်တယ်ဘုရားကခွင့်လွတ်တာပဲလူတွေခွင့်မလွတ်လဲဒါပေမဲ့ကျွန်တော်ပြောချင်တယ်ခရိယာတတ်တာလို့ဆိုတာနေကြီးတတ်တာမှာဖြတ်ပန်းနေရတဲ့အတွက်ကြောင့်ဘုရားရှင်ကကျွန်တော်တို့ရဲ့ပြစ်မှားခြင်းတွေကိုနာကျင်အောင်မလုပ်ရင်တော့မှရဲရဲနဲ့ဒုစရိုက်အနေနဲ့ကျွန်တော်တို့ကဘုရားရဲ့မျက်မှောက်တော်ကိုထိခိုက်စော်ကားတာကိုဘုရားသခင်ကမနစ်သက်တဲ့အတွက်ကြောင့်တစုံတစ်ခုသောမှုရတယ်ဘုရားသခင်ကအမြဲတမ်းဟန်တောင်းနိုင်တယ်ဆိုတော့ကျွန်တော်မလုပ်ချင်နဲ့ပြောပြပေးချင်တော့ဒီကုန်းချုပ်မယ်ဆိုရင်မျက်မှောက်တော်ဆိုတာဘုရားရဲ့မျက်နှာတော်ဖြစ်ပါတယ်။တတိယဘုရားရဲ့မျက်နှာတော်ဆိုတဲ့အဓိပ္ပာယ်ကတော့ဘုရားဟာအားလုံးကိုသိနေတယ်၊မြင်နေတယ်၊ကြားနေတယ်ကျွန်တော်တို့လည်းဆက်သွယ်ပြီးစကားပြောချင်တယ်။ဒါကြောင့်ကျွန်တော်တို့ကနေ့စဉ်သက်တာမှာတမန်ကျမ်းစာဖတ်ရှုခြင်းအဖြစ်ဘုရားမျက်နှာကိုကျွန်တော်ရှာမယ်ဆိုရင်ဘုရားသခင်ရဲ့မျက်မှောက်တော်ကတိတာထင်ရှားတဲ့မျက်မှောက်တော်နဲ့ကျွန်တော်နားမှာမလုပ်နဲ့ကျွန်တော်တို့ကတကယ်တော့ level 1နဲ့2ကကျွန်တော်တို့က qualify ပြီးသား level 3မှာတော့ကျွန်တော်တို့ကလည်းနည်းနည်း3ထား level 3ကတော့ဘာလို့လဲကိုယ်နဲ့ဒီစင်ဘုရားသခင်နဲ့မှန်ကန်တဲ့မိတ်တာဟာလားတာကြီးခါကိုရတော့မိတ်ဆွေဘယ်လိုပဲနေ auto activate ဖြစ်နေတာဒါပေမဲ့ဘာလို့လဲမယုံကြည်သူတွေကတော့ခါပြီးဖြစ်ဖို့ခရစ်တော်ကယ်တင်ရှင်နဲ့လက်ခံတယ်ယုံကြည်သူတွေကတော့ဂါးငယ်ဖြစ်ဖို့ဘုရားနဲ့မှန်မှန်မိတ်တာလားမိတ်တာလားဖွင့်တယ်တာကြီးခါလို့ဂါးငယ်တာကြီးငါမှရှိတဲ့အရာတွေပါဖြစ်တယ်ကျွန်တော်ခံစားဘုရားမျက်မှောက်တော်ဟာကျွန်တော်တို့ဘယ်တော့မှလက်ွယ်မပြုဘူးဗျာဘုရားမျက်မှောက်တော်ကကျွန်တော်တို့ကိုကိုယ်ွယ်ရမှာထင်ရှားပေးနေတယ်ဆုတောင်းချက်တွေကိုနားညောင်းပေးနေတယ်အမှုရောက်တဲ့ကာလမှာကျွန်တော်တို့ကိုပြည့်သိမ့်မှုတွေပေးနေတယ်ကျွန်တော်တို့ကိုကောင်းကြီးလည်းပေးတယ်ကျွန်တော်တို့ပြစ်မှားစော်ကားမယ်ဆိုရင်လည်းကျွန်တော်တို့ကအမြဲတမ်းထိမ့်သိမ့်ပဲ့နေတဲ့အနေနဲ့ဒီပါလို့လည်းဆုံးမတတ်တယ်ဆိုတော့ကျွန်တော်ဒီနေ့ခေါ်ပြပေးချင်ပါတယ်မနေ့ပြန်ကြားလို့ရှိရင်ကျွန်တော်တို့မျက်မှောက်တော်ရဲ့တန်ဖိုးဆိုတဲ့ဟာကိုကျွန်တော်ဆက်ပြီးကြည့်မယ်နောက်တစ်ရက်မှာမျက်မှောက်တော်ရဲ့တကူနောက်မျက်မှောက်တော်ရဲ့မျက်မှောက်တော်၌ရှိခြင်းနဲ့မျက်မှောက်တော်ရဲ့တိတာထင်ရှားခြင်းအစတဲ့ကောင်းဆုံးမျက်မှောက်တော်သားလုံးချုံရမျက်မှောက်တော်သားထွတ်မြောက်ရမျက်မှောက်တော်ရဲ့အချုပ်ချာအာဏာဒီကောင်းစဉ်တွေကိုကျွန်တော်တို့ရှေ့ရတာကာလမှာဆက်ပြီးလေ့လာလို့ဖြစ်ပါတယ်။ပြောင်းပြောင်းပြရှင်းကောင်းကြည့်ပေးပါစေ။အာမင်။ဒါလေးကျွန်တော်ဆုတောင်းအပ်နိုင်ရအောင်။တပဘုရားပြင်ဆင်ပေးတဲ့အချိန်တိုင်းနဲ့ပို့ဆောင်ပေးတဲ့အခိုက်အတန့်မှာတပတ်တော်များကိုဒီကလေးလာပြင်ပေးတော့ကြောင့်ကျေးဇူးတင်တယ်။မြတ်တော်နဲ့ပတ်သက်ပြီးသားလို့ကိုတည်တင်တဲ့လောက်တည်စီတော့ကြောင့်ကျေးတော်ပေါင်းကိုချီးမွမ်းပါတယ်။ဒါလို့တတ်တာမှာတိတာထင်ရှားတဲ့မြတ်တော်ခံစားရတဲ့အစဉ်ကြီးဝိညာဉ်ရေးရမှာဘုရားသခင်နဲ့တကယ်ပဲဥတွေ့ရင်ဆိုင်အသက်ရှင်တဲ့အတွေ့အကြုံနေ့စဉ်အသက်တာမှာပြုစုတိဆောက်ခြင်းအဖြစ်ဘုရားရဲ့စိတ်ဆောင်မှုတွေဘုရားသခင်ရဲ့စီစဉ်မှုတွေကိုအသက်တာရဲ့နေ့စဉ်အတွေ့အကြုံမှာခံစားရတဲ့သူတွေဖြစ်စေဖို့ရန်ကောင်းချီးပေးတဲ့ပို့ဆောင်မဆာပါဒါတော့ပို့ဆောင်တဲ့ဘုရားပြန်တော့မဲ့မှုရပေါ်မှာလည်းမဆာနဲ့တန်းကြပါညဘက်မှာလည်းလူနည်းတဲ့တောင်သားကျမ်းစာသင်တန်းကိုပြုလုပ်ခွင့်ရပြီးတော့မှလောက်ကတော့များကိုတကယ်ပဲညီရှိပြည်လာနိုင်ဖို့အတွက်အခွင့်အရေးတွေကိုဆက်လက်ပေးစနာပါမိကြောင်းဒါတို့ရဲ့ဓမ္မကျမ်းစာလေ့လာစီစဉ်ဝင်တဲ့တော်လိုက်တဲ့စက္ကန့်အနေနဲ့ခါမှာရန်ပြည်ရဲ့ခြေစုကြီးပွားကြောင့်ဝင်ခံတဲ့ရှင်ရှုပြရတော်နာမှာလည်းချီးမွမ်းတဲ့ချိန်တိုင်းတက်တာတဲ့တော်တိုင်းစက္ကန့်အနေမှာလည်းအပါချာပြမယ်ဆိုတော့ Amen.